အဆောက်အဦတွေကိုဘာလို့ငလင်တန်ခန့်နိုင်အောင်ဒီဇိုင်းလုပ်ကြတာလဲပေါ့နော်ဆိုတော့အဆောက်အဦတွေကိုဘာလို့ငလင်တန်ခန့်နိုင်အောင်ဒီဇိုင်းလုပ်ကြတာလဲဆိုရင်ကျွန်တော်တို့အဲ့ဒါတီးဖို့လိုတယ်ဗျအဓိကလူတွေကိုစိတ်ချနေမှုပေးနိုင်အောင်ပေါ့နော်လူတွေကိုစိတ်ချနေမှုပေးနိုင်အောင်ဒီအဆောက်အဦနဲ့ပတ်သက်ပြီးတော့ငလင်လုံးလုံးပျက်စီးသွားတယ်ဆိုရင်ကျွန်တော်တို့မှာဘာရှိလဲဆိုရင်ဒီ social economic impact ဆိုတာရှိရဗျဥပမာဒီနေရာမှာကျွန်တော်တို့အဆောက်ဆောင်းလိုက်တယ်ဆောက်ပြောငလင်လွတ်လိုက်တယ်ပြိုသွားတယ်ပေါ့နော်ပြိုသွားတယ်ဆိုရင်ဒီစီးပွားရေးအထိခိုက်မှုရှိရဒါကို social economic impact လို့ခေါ်တာပေါ့ဗျာဆိုတော့ထားလိုက်ပါတော့အဆောက်အဦတွေကငလင်လွတ်လို့ပျက်စီးသွားပြီဆိုရင်စီးပွားရေးအထိခိုက်မှုရှိရပေါ့နော်ဥပမာဒီဒီနောက်ပိုင်းဆိုရင်အဆောက်အဦပျက်စီးရတဲ့ပတ်သက်ရင်အဆောက်အဦကဘယ်နှလုံးပျက်စီးသွားတာလို့လူပနေအောင်တည်တာတော့ဗျာတိတ်မပြောတော့အဓိကဘလောက်ဘီလီယံဆုံးရှုံးသွားလဲပေါ့နော်ငွေကြေးရဘလောက်ဘီလီယံဆုံးရှုံးသွားလဲဆိုပြီးမှပြောကြတာပေါ့နော်ဆိုတော့လူတွေကိုစိတ်ချနှမှုပေးနိုင်အောင်ဆိုပြီးမှကျွန်တော်တို့ကဒီငလင်နံဒီဇိုင်းဒီငလင်နံခံနိုင်အောင်ဒီဇိုင်းလုပ်ကြတယ်ပေါ့နော်ဆိုတော့အဆောက်အဦတစ်ခုကဒီအဆောက်အဦတွေကပေါ့နော်ငလင်လုံးလို့ပျက်စီးသွားပြီဆိုရင်ဆုံးရှုံးမှုတန်ဖိုးကအရင်များတယ်သူ့မှာဒီဆုံးရှုံးမှုတန်ဖိုးနဲ့ပတ်သက်ရင် direct impact နဲ့ indirect impact ဆိုမှရှိတာပေါ့နော်ဆိုတော့ဒီ direct impact နဲ့ indirect impact ဆိုမှရှိတာပေါ့ဥပမာကျွန်တော်တို့ covid 19ဖြစ်တုန်းကဆိုရင်လူတွေကဒီယောဂမရှိတဲ့သူတွေကပါအလုတ်ကိုင်းတွေပြတ်တယ်စီးပွားရေးပြတ်ကြတယ်ပေါ့နော်အဲ့အတိုင်းပဲငလင်လုတ်ပြီဆိုရင်မျိုးတစ်မျိုးကပျက်စီးသွားတယ်ဆိုပါစို့အဲ့ဒီမျိုးမှာဂုဏ်တွေရှိမယ်လုပ်ငန်းတွေရှိမယ်ရုံးခန်းတွေရှိမယ်ဆိုတော့လုပ်နေကြလုပ်ငန်းတွေကလည်းရပ်တန့်သွားတယ်အဲ့ဒီအပြင်ကိုအဲ့ဒီလုပ်ငန်းပေါ်မှာမိခိုနေရဲ့သူတွေရဲ့စီးပွားရေးလူမှုရေးစတာတွေကအကုန်လုံးထိခိုက်ကုန်တယ်ပေါ့နော်တန်နိုင်တဲ့လောက်ကတော့ဒါလူတွေကိုစိတ်ကျဉ်နှမှုပေးနိုင်ရမယ်ပေါ့ပြီးတော့လူဆိုတဲ့မျိုးကနည်းနည်းတော့ထူးဆန်းတယ်ပေါ့နော်ဒီအဝတ်အစားတို့ဆိုင်ကယ်တို့ကားတို့ဆိုရင်ဝယ်ပြီးလိုက်ပြီးဆိုရင်တို့ကထားလိုက်ပါတော့10နှစ်လောက်တုံးရတယ်15နှစ်လောက်တုံးရတယ်ဆိုရင်အဲ့လောက်တုံးပြီးတော့ပျက်စီးသွားတယ်ဆိုရင်တို့ကစိတ်ကျေနပ်မှုရှိရပေါ့ဗျာ။အော်ငါဒီလောက်တော့တုံးပြီးပဲဆိုပြီးတော့အဝတ်စားဆိုရင်လည်းအဲ့လိုပဲတခါဝယ်ပြီးပြီဆိုရင်ငါနဲ့10နှစ်လောက်ဝတ်ပြီးတော့ပြဲသွားတယ်ဆိုရင်လည်းဘယ်လိုပဲဖြစ်ဖြစ်ငါဝယ်ရတာတန်တယ်ပေါ့နော်။ဒါပေမဲ့အဆောက်အဦတွေမှာじゃအဲ့လိုမဟုတ်ဘူး။လူတွေကဘလောက်ပဲအဲ့အဆောက်အဦမှာနေနေသူတို့တည်ရွားတဲ့အချိန်အထိဘာမှမဖြစ်ပဲအဆင်ပြေပြေနဲ့ပေါ့နော်ဘာမှဘာတိခိုင်းမှုမှမရှိပဲနဲ့နေရွားရတာမှာသူတို့ကပုံပြီးမှစိတ်ကျေနပ်မှုရှိတာပေါ့ဥပမာဟိုဖုန်ကြီးဆိုရင်တော့မှပေါ့နော်သူဆောက်ထားတဲ့ဓမာယုံကသူပြန်လွန်တော်မူသွားတဲ့အချိန်အထိဘာမှမဖြစ်ပဲနဲ့တည်ရှိမှပဲသူကစိတ်ကျေနပ်မှုရှိတာလေအဲ့လိုမဟုတ်ပဲနဲ့ငလင်လှုပ်လို့လှုပ်သွားတယ်ဆိုရင်တော့မှငလင်လောက်တာမပြောနဲ့ဗျာနည်းနည်းလေးစီးတွေပါမိန်သွားတယ်ဆိုရင်တော့မှဒါပြုတ်ပြင်တာပေါ့နော်ဆိုတော့အဲ့တိုင်းပဲလူဆိုတဲ့မျိုးကအဆောက်နဲ့ပတ်သက်တယ်ဆိုရင်စိတ်ချနှမှုရှိအောင်လုပ်ဖို့ဆိုရင်ပမာဏကများတယ်ပေါ့ဗျာဆိုတော့ကဘာပေါ်မှာရှိတဲ့အဆောက်အဦတော်တော်များများကဒီကဘာပေါ်မှာရှိတဲ့အဆောက်အဦတော်တော်များများတို့ကဥပမာပေါ့ဗျာထိုင်းမှာဆိုရင်ထိုင်းမှာရှိတဲ့အဆောက်အဦတွေအကုန်လုံးကြီးပါကထိုင်းလူမျိုးတွေပိုက်ထိုင်းလူမျိုးတွေပဲပိုင်တာမဟုတ်ဘူးနိုင်ငံခြားရေးနှိမ့်ပြုံနံမှုဒီနိုင်ငံခြားရေးနှိမ့်ပြုံနံနဲ့ဖွဲ့စည်းရန်ဒီမှာလာဆောက်ကြတာပေါ့နော်ကျွန်တော်မြန်မာပြည်မှာဆိုရင်လည်းဒါရှန်ဒီစူးလင်နားမှာရှိတဲ့ရှန်ကီလာဟိုတယ်တို့စူးလီစကွဲတို့ဒီတခြားအဆောက်အဦတွေရှိပုံမျိုးပေါ့နော်နိုင်ငံခြားရင်းနှီးမြှုပ်နှံမှုအဆောက်အဦတွေအများကြီးရှိရယ်ကျွန်တော်တို့မြန်မာတွေကမြေပဲပိုင်တာပေါ့နော်ဆိုတော့အဲ့လိုနေရာမျိုးမှာဆိုရင်ဒီနေရာငလင်တွေအရန်လှုပ်တယ်ပေါ့ငလင်တွေအရန်လှုပ်တယ်ဆိုရင်ငလင်တွေလှုပ်တယ်အဆောက်အဦတွေပျက်စီးတယ်ငလင်တွေလှုပ်တယ်အဆောက်အဦတွေပျက်စီးတယ်ဆိုရင်သူတို့အနေနဲ့ကအစိတ်ကျဉ်းနှံမှုရှိမှာမဟုတ်ဘူးကွန်ဒိုအဆောက်အဦဆိုရင်တော့မှငလင်လှုပ်လို့ခဏခဏပျက်စီးမယ်ဆိုရင်လူတွေကဝယ်ဆင်ကြမှာမဟုတ်ဘူးလေအဲ့တော့ကွန်ဒိုအဆောက်အဦတွေမှာဒီကွန်ဒိုအဆောက်အဦတွေကိုဒီဇိုင်းလုပ်ကြရအောင်ငလင်နဲ့ခန်းနိုင်အောင်တခါတည်းဒီဇိုင်းလုပ်ခဲ့တာပေါ့နော်ဆိုတော့အဲ့ဒါကြောင့်မလို့ဒါ
ကျွန်တော်တို့ကဘာလို့ငလျင်လန်ခံနိုင်အောင်ဒီဇိုင်းလုပ်ကြတာလဲဆိုရင်ဒါလူတွေစိတ်ချနေမှုပေးနိုင်အောင်လို့အထူးသဖြင့်အဆောက်အဦကိုအသုံးပြုတဲ့သူတွေအပေါ်မှာစိတ်ချနေမှုပေးနိုင်အောင်လို့ပေါ့ဂျပန်မှာဆိုရင်အရင်တော့လွန်ခဲ့တဲ့နှစ်ပေါင်း50 60လောက်ပုံမှာပေါ့နော်အဆောက်အဦစောက်ဖို့ရင်းနှီးမြှုပ်နှံဖို့ဆိုရင်တော်တန်အောင်စိတ်ဝင်စားကြအောင်ထားလိုက်ပါတော့ငလင်ကအရင်ရင်လှုပ်တယ်ဆိုရင်ကိုကတော့ဒီမှာအဆောက်အဦတစ်ခုရင်းနှီးမြှုပ်နှံလိုက်ပါပြီရဲ့ငလင်လှုပ်လို့ပြိုလာရင်ဘယ်လိုလှုပ်မလဲပေါ့အဲ့ဒါကြောင့်မလို့ဒီ structure engineer တွေကငလင်နဲ့ခံနိုင်တဲ့အဆောက်အဦတွေကိုစဉ်းစားလာကြတယ်ပေါ့ငလင်ဘယ်လောက်ပဲလှုပ်လို့ဟုတ်ပြီငလင်လှုပ်တယ်ငါတို့မှာငလင်လောက်တဲ့ဟာကိုမပြောအောင်စောင့်နိုင်တဲ့ဤပညာရှိရယ်ဆိုရင်အဆောက်အဦကလာစောင့်ကြမှာပဲလေနော်ဆိုတော့ဒီကမ္ဘာစီးပွားရေးရဲ့တော်တော်များများပေါ့နော်ရဟန်းတို့တော်တော်များများကဒီအဆောက်အဦယင်းဤမြုပ်နှံမှုတွေအပေါ်မှာမူတည်မှုရှိတယ်ဒူဘိုင်းဆိုရင်ဟိုးအရင်တော့ရေနံနဲ့ပဲကြီးပွားချမ်းသာကြတာပေါ့ဒါပေမဲ့ဒီနောက်ပိုင်းကျတော့ဒူဘိုင်းလို့ပြောလိုက်ရင်လူတိုင်းကခီးတွားဆင်ကြတယ်လေဆိုတော့သူတို့စီမှာအဆောက်အဦတွေကလည်းအမြင့်ကြီးတကယ်ကမ္ဘာအကောင်ဆုံးဆိုတဲ့အဆောက်အဦတွေဒူဘိုင်းမှာရှိတယ်ပေါ့အဲ့ဒါဘာဖြစ်လဲဆိုတော့ခီးတွားလုပ်ငန်းတွေတိုးလာတယ်ဆိုတော့ structure engineer တွေကဒါကမ္ဘာစီးပွားရေးတိုးတက်ဖို့အတွက်ကိုဒီ structure နည်းပညာကပေါ့နော်အထောက်အပံ့ပေးရပေါ့ဗျာဟိုရင်တော့ဆိုလူတွေကအထမင်းမြဲကိုမဆောက်ရေးကြအောင်ပေါ့နော်ဘာလို့လဲဆိုဟာဒီအဆောက်အဦရငလင်လုံးပြိုမှာပဲပေါ့ဆိုတော့နောက်ပိုင်းနည်းပညာတိုးတက်လာနေမြားငလင်လုံးလည်းပြဿနာမရှိဘူးကျွန်တော်တို့မှာနည်းပညာရှိရပေါ့စာတပင်သူတွေကလှုပ်လာကြတော့ဒီကဘာလုံးမှာအဆောက်အဦတွေများလာတယ်ပေါ့ဗျာဒီအထမင်းအဆောက်အဦတွေများလာတယ်အဲ့တော့မေးချင်ရှိတာကဘာလို့အထမင်းအဆောက်အဦမှာပဲငလင်နံကိုပို့ပြီးမှစဉ်းစားကြလဲဒီအထက်နှိပ်နေပေါ့နော်ဒီအထက်နှိပ်နေထားလိုက်ပါတော့တစ်ထိတ်နဲ့ထက်အိတ်ဒီမှာလဲငလင်တန်းခံနိုင်ဘူးကမစဉ်းစားကြဘူးလားပေါ့စဉ်းစားကြတယ်ဗျဒါပေမဲ့လူတွေကဘာလို့ဒီအထက်မြင့်နေမှာပို့ပြီးမှဒီပို့ပြီးမှဟိုပါပေါ့နော်စိုးရင်ကြောင်းကြောင်းများလဲဆိုရင်အဆောက်အဦကြီးတွေကအကယ်လို့ငလင်လုံးလုံးပြိုသွားပြီဆိုရင်သူ့မှာပျက်စီးဆုံးရှုံးမှုတွေကအရန်များတာပေါ့အဆောက်အဦတိတိလေးတွေကကျွန်တော်တိတ်ပြဿနာမရှိဘူးတော့ဗျာဆိုတော့ဒီအဆောက်အဦနဲ့ပတ်သက်တယ်ဆိုရင်ကမ္ဘာစီးပွားရေးဖွံ့ဖြိုးတိုးတက်ဖို့အတွက်ပေါ့နော်ဒီငလျင်တန်းခံနိုင်တဲ့အဆောက်အဦဒီဇိုင်းတွေကိုကျွန်တော်တို့ကစဉ်းစားလာခဲ့ကြတယ်ပေါ့ဗျာအဲ့တော့ဟုတ်ပြီကျွန်တော်တို့ကငလင်ဒီငလင်နဲ့ပတ်သက်ရင်တစ်ချက်ရှိပထမတစ်ချက်ကငလင်လှုပ်တဲ့အမျိုးအစားဒုတိယတစ်ချက်ကဒီငလင်လှုပ်တဲ့အပေါ်မှာမူတည်ပြီးမှဒီအဆောက်အဦရေတုံ့ပြန်မှုပေါ့ဗျာဆိုတော့ဟုတ်ပြီငလင်နဲ့ခံနိုင်တဲ့အဆောက်အဦကိုကျွန်တော်တို့ကဒီဇိုင်းလုပ်ကြမယ်ဆိုတော့ဟုတ်ပြီပေါ့နော်အဲ့တော့ငလင်အမျိုးအစားကိုတီးဖို့လိုတယ်နောက်ပြီးတော့ဒီငလင်အမျိုးအစားပေါ်မှာတီးပြီးမှအဆောက်အဦရေတုံ့ပြန်မှုတီးဖို့လိုတယ်ပေါ့နော်ဆိုတော့ကဘာကြီးရဲ့ဘယ်နေရာမှာပဲဖြစ်ဖြစ်ကျွန်တော်တို့ကငလင်လှုပ်ပြီးဆိုရင်အဓိကငလင်သုံးမျိုးပဲရှိတယ်ဆို frequent a quick မကြာခဏလုပ်နေတဲ့ငလင်ပေါ့နော်ဒါကဘာပြောမလဲဆိုရင်ဥပမာကျွန်တော်တို့ Facebook တွေပေါ်မှာခဏခဏတင်နေပေါ့နော်ကျွန်တော်ကတော့အဲ့ဒါ Facebook ငလင်ဆိုပြီးမှခေါ်ခြင်းနဲ့အဲ့လိုခဏခဏလုပ်နေရဗျာအားတိုင်းလုပ်နေမကြာခဏလုပ်နေရပေါ့နော်ဆိုတော့အဲ့လိုမျိုးမကြာခဏလုပ်နေတဲ့ငလင်နေဆိုရင်ဒီအဆောက်အဦကဘယ်လိုတုံ့ပြန်ရမလဲဆိုရင်ဒီ serviceability ကောင်းကောင်းပေးနိုင်ရမှာပေါ့ဥပမာကိုယ်အဆောက်အဦကိုအသုံးပြုတဲ့သူတွေပေါ်မှာကောင်းမွန်သောဝန်ဆောင်မှုပေးနိုင်ရမှာဆိုတော့ကောင်းမွန်သောဝန်ဆောင်မှုဆိုတာဘာကိုပြောလဲဆိုရင်ခဏခဏလုပ်နေတဲ့ငလင်အပေါ်မှာအဆောက်အဦကပျက်စီးမှုရှိအောင်ဥပမာတစ်လတစ်ခါလုံနေတဲ့ငလ
ဆိုတော့ serviceability ကောင်းကောင်းပေးနိုင်ရမယ်ဆိုတော့ serviceability နဲ့ပတ်သက်ပြီးပြောမယ်ဆိုရင်တော့ serviceability ဆိုတာဒီအဆောက်အဦရဲ့ဒီအဆောက်အဦကပေါ့နော်ကိုအသုံးပြုလိုက်တဲ့လူတွေအပေါ်မှာကောင်းမွန်သောဝန်ဆောင်မှုပေးနိုင်တယ်ဆိုတာအဲ့ဒါ serviceability လို့ခေါ်တယ်ဥပမာဗျာကျွန်တော်ကရေကန်တစ်ခုစောင့်လိုက်မယ်ပေါ့နော်ရေကန်တစ်ခုစောင့်လိုက်မယ်အဲ့ရေကန်ရေခဏခဏကိုကွဲရွာလို့ရေခဏခဏမလုံဘူးခဏခဏပြန်ဖာနေရမယ်ဆိုရင်ရေလဲမနေဘူးအခုပဲအပြီးဖြေလိုက်တာခဏနေတော့တော့နဲ့တူခံသွားတယ်ဆိုရင်ဒါဒီရေကန်သူ့ကိုအသုံးပြုတဲ့သူတွေအပေါ်မှာကောင်းမွန်တဲ့ဝန်ဆောင်မှုမပေးနိုင်ဘူးနော်ဆိုတော့ frequent earthquake နဲ့လာတယ်ဆိုရင်ကျွန်တော်တို့ကဒီ serviceability ကိုကောင်းကောင်းပေးနိုင်ရမယ်ပေါ့နော်ဆိုတော့နောက်တစ်ခုကကျတော့ဒီinfrequent earthquake ပေါ့နော်ဆိုတော့ infrequent earthquake ဆိုတာသူကခဏခဏလောက်တဲ့ငလျင်မျိုးတော့မဟုတ်ဘူးသူကကြကြာမှတစ်ခါလောက်တာဥပမာနှစ်ပေါင်း30လည်းဖြစ်နိုင်တယ်40လည်းဖြစ်နိုင်တယ်သူရဲ့ပြင်အားကနည်းနည်းများတာပေါ့နော်နည်းနည်းများတာဆိုဒီအဆောက်အဦကို plastic အခြေအနေကျော်ပြီးတော့ plastic အခြေအနေအထိရောက်သွားနိုင်လောက်လောက်တဲ့ငလျင်မျိုးပေါ့ဆိုတော့အဲ့လိုအခြေအနေမျိုးမှာဆိုရင်ဒါပျက်စီးမှုကတော့ရှိမှာပဲဥပမာနိုင်ရန်ကွဲတာတို့ဒါဘင်းနေအပ်သွားတယ်ဆိုရင်လည်းဒီ debt ဟိုပါနော်အဆောက်အဦက damage ဖြစ်သွားတယ်ဆိုရင်လည်းဒီ damage ဖြစ်တဲ့ပမာဏကိုပြန်ပြီးမှ maintenance ကောင်းကောင်းပြန်လုပ်နိုင်ရမှာပေါ့ဗျာဆိုလိုတာပြန်ပြီးတော့ပြန်သုံးနိုင်ရမှာပေါ့ငလင်လောက်ငလင်ပမာဏကပြင်းတယ်ထားလိုက်ပါတော့နှစ်ပေါင်း30လည်းဖြစ်နိုင်တယ်40လည်းဖြစ်နိုင်တယ်ပေါ့နော်ဆိုတော့မကြာဒီကြာနေမှတစ်ခါလောက်တဲ့ငလင်မျိုးပေါ့ဆိုတော့အဲ့လိုမျိုးအချိန်တွေမှာဆိုရင်ကျွန်တော်တို့ကဘာဖြစ်ရမလဲဆိုရင်ဒါ maintenance လုပ်ပြီးတော့ပြန်သုံးနိုင်ရမှာပေါ့ဗျာဆိုတော့နောက်တစ်ခုကကျတော့ rare earthquake ပေါ့နော်ဆိုတော့ rare earthquake ဆိုတာကအကြာကြီးနေမှာတစ်ခါဖြစ်တာဆိုလိုတာဗျာဓာတ်မျိုးဒီအဆောက်အဦပြိုကျသွားတဲ့အချိန်နေထိလောက်တဲ့ငလင်မျိုးပေါ့ဒါနှစ်ပေါင်း400လည်းဖြစ်နိုင်တယ်900လည်းဖြစ်နိုင်တယ်600လည်းဖြစ်နိုင်တယ်ပေါ့နော်စသဖြင့်သူကလှုပ်လေးလှုပ်ခဲရှိတဲ့ငလင်ပေါ့ဆိုတော့အဲ့လိုမျိုးငလင်တွေလာပြီဆိုရင်ဒါအဆောက်အဦကတော့ပျက်စီးမှာပဲလေနောက်ဆုံးကိုယ့်ရဲ့ကိုယ်ဒီဇိုင်းလုပ်ထားတဲ့အဆောက်အဦကငလင်နဲ့ပမာဏပြင်းပြင်းလာလို့မတော်တဆပျက်စီးသွားတယ်ဆိုရင်တော့မှဝုံခနဲ့ပြူချလို့မဖြစ်ရအောင်အဆောက်အဦထဲမှာရှိတဲ့လူတွေကအပြင်ထွက်နိုင်ရမယ်ဆိုလိုတာဗျာယုံခနဲ့ surprise ဆိုပြီးမှပြူချလို့မရအောင်ပေါ့နောက်ဆုံးပြိုမယ်ဆိုရင်တော့မှဒီအဆောက်အထက်မှာရှိတဲ့လူတွေအကုန်လုံးအပြင်ထွက်နိုင်တဲ့အပြင်ထွက်ပြီးမှပဲပြိုကျနိုင်တဲ့ဟာမျိုးကျွန်တော်တို့ကစဉ်းစားရမှာပေါ့နော်ဆိုတော့ဒီမှာဆိုရင်ပြန်ပြောမယ်ဆိုရင်ကျွန်တော်တို့ကဒီငလင်အမျိုးအစားက3မျိုးရှိရပေါ့နော် frequent earthquake infrequent earthquake rare earthquake ပေါ့နော်ဆိုတော့ဒီမှာဆိုရင်ကျွန်တော်တို့က frequent earthquake ဆိုတာကျွန်တော်တို့ကဟိုပါပေါ့နော်ငလင်ခဏခဏလောက်တာကိုပြောတာပြောရမယ်ဆိုရင်ဗျာအားတိုင်းငလင်လုံနေအောင်ပြောတာဆိုတော့ဒီငလင်လောက်တဲ့ပမာဏက3လတစ်ခါလည်းဖြစ်နိုင်နေပေါ့ဗျာ3လတစ်ခါလည်းဖြစ်နိုင်နေတလားတစ်ခါလည်းဖြစ်နိုင်နေပေါ့ဗျာဂျပန်မှာဆိုရင်ခဏခဏငလင်လုံနေရပေါ့ငလင်လောက်သွားပြီမဲ့လေသူကဒီပုံမှန်လုံနေကြငလင်မျိုးဆိုရင်သူအဆောက်အဦကဘာမှပျက်စီးထိခိုက်မှုမရှိအောင်ပေါ့ငလင်ကလှုပ်လိုက်တယ်ဟာပြတင်းပေါက်ကြီးကတော့ကွဲသွားပြီးတိုင်ကြီးကတော့အပ်သွားပြီဆိုရင်ဒါမဖြစ်သင့်ဘူးเนาะဆိုတော့ကောင်းမွန်တဲ့ဝန်ဆောင်မှုပေးနိုင်မှာပေါ့ဗျာကျင်းအားကလည်းတိတ်မများရပေါ့ပြောရတခုရှိတာဓာတ်မျိုး frequent earthquake ဆိုရင်သူကဘယ်လောက်ပမာဏနေဘယ်လောက်ပမာဏဆိုရင် frequent earthquake ဆိုပြီးမှအဲ့လိုသတ်မှတ်ထားတာမရှိဘူးပေါ့ဘယ်လိုသတ်မှတ်ထားတာရှိလဲဆိုရင်သူကနေရာပုံမှာမူတည်ရထားလိုက်ပါတော့ဒီနေရာမှာဆိုရင်ငလေပြားဒီလောက်က frequent earthquake ဖြစ်နိုင်ပေမဲ့တခြားနေရာမှာဆိုရင်ဒီငလေဒီလောက်ပြင်းအားက frequent earthquake မဖြစ်ပဲနဲ့ကြာကြာနေမှတစ်ခါလာတဲ့ငလေမျိုးဖြစ်နိုင်တယ်ပေါ့နော်ဒါကကျတော့အဆောက်အဦရဲ့ကိုဒီဇိုင်းလုပ်မဲ့အဆောက်အဦရဲ့ဒီနေရာပေါ်မှာမူတည်တာပေါ့နော်
တကဘာလုံးတတ်မှတ်ထားတာမရှိဘူးလို့ပြောချင်တာဗျာ below ကနေတည်နိုင်လဲဆိုရင်သူ့ရဲ့ရှေ့မှာပေါ့နော်သူ့ရဲ့ senior သူ့ senior တွေလောက်ခဲ့တဲ့နှစ်လင်ပေါ့ဗျာဆိုတော့သူ့ရှေ့မှာထားလိုက်ပါတော့ဒီမန်လေးမြို့မှာဆိုရင်ဒါလွန်ခဲ့တဲ့ဘယ်နှစ်ဘယ်နှစ်လောက်တုန်းကနှစ်ပေါင်းဘလောက်တုန်းကဘလောက်ပြန်အားရှိတဲ့ငလင်တွေလောက်ခဲ့တယ်ဆိုပြီးမှသူ့ရဲ့ history ကိုကြည့်ပြီးမှတည်နိုင်တယ်ပေါ့ဗျာအဲ့လိုငလင်တွေလောက်တဲ့အခါမှာဆိုရင်အဆောက်အဦကပြည့်စုံမှုမရှိအောင်ပေါ့ဒီအဆောက်အဦပြည့်စုံရဲ့ဆိုတဲ့နေရာမှာပန်ကာတွေပြုတ်ကြတာတို့ပတင်းပေါက်တွေကွဲတာတို့ပါတယ်နော်အဲ့လိုအခြေအနေမျိုးမှာဆိုရင်ကျွန်တော်တို့ကအဆောက်အဦကို elastic limit အတွင်းမှာဝင်အောင်ထားနိုင်ဖို့လိုတယ်ဒီ frequent upgrade ဒီ frequent upgrade နဲ့ပတ်သက်တယ်ဆိုရင်အဆောက်အဦကို elastic အတွင်းမှာပဲထားနိုင်ဖို့လိုတယ်ဆိုလိုတာကဗျာ deformation မဖြစ်အောင်လုတ်ပေးလိုက်လို့ deformation မဖြစ်အောင်ဆိုတာဘာလို့ဆိုလို့လဲ stiffness ကောင်းအောင်ပြောဆိုတော့ stiffness ကောင်းတဲ့ဒီ stiffen ဒီ stiffness ကောင်းတဲ့အဆောက်အဦဆိုတာကငလင်လုတ်လိုက်တယ်ဗျာတနည်းအားဖြင့်ပြောမယ်ဆိုရင်အဆောက်အဦကိုတစ်ခုအားပေးလိုက်တယ်လုတ်ပေးလိုက်တယ်ပေါ့နော် action ပေးလိုက်တယ်ဆိုရင်သူက deformation မဖြစ်အောင် stiffness ကောင်းရမယ်ပေါ့ဗျာဒီ frequent upgrade နဲ့ပတ်သက်လာရဲဆိုရင်အဆောက်အဦတုံ့ပြန်လာကွာအဆောက်အဦစောက်လိုက်တယ်ဟာစောက်ပြီးတော့မကြတယ်ငလင်လောက်လိုက်တယ်ဟာတိုင်နေကကွဲကုန်ပြီဘင်းညာအက်ကုန်ပြီဆိုရင်ခုနရှေ့မှာပြောခဲ့လိုမျိုး social economic impact ပေါ့နော်ဒီအဆောက်အဦကအဆောက်အဦအသုံးပြုတဲ့လူတွေပေါ်မှာစိတ်ချနှံမှုမပေးနိုင်အောင်အဲ့တော့ structure engineer တွေကအဆောက်အဦအသုံးပြုတဲ့လူတွေပေါ်မှာစိတ်ချနှံမှုပေးနိုင်အောင်ပဲပေါ့ဗျာဆိုတော့ဆိုတော့ဒါက frequent earthquake နဲ့ပတ်သက်တယ်ဆိုရင်အဆောက်အဦရဲ့တုံ့ပြန်မှုပေါ့နော် frequent ပြန်ပြီးပြောမယ်ဆိုရင် frequent earthquake ဆိုတာငလေခဏခဏလှုပ်တဲ့ဟာမျိုးပြောတာပေါ့နော်၃လတစ်ခါလည်းဖြစ်နိုင်တယ်တစ်လတစ်ခါလည်းဖြစ်နိုင်တယ်ဆိုတော့ဒီလိုမျိုးမကြာခဏလှုပ်တဲ့ Facebook ငလင်မျိုးမှာဆိုရင်အဆောက်အဦကပျက်စီးမှုမရှိအောင်တံခါးတွေပြုတ်ကျတာတွေပြင်းပေါက်ကွဲရတာမရှိအောင်ပြီးရင်ကိုယ့်ရဲ့အဆောက်အဦရဲ့ deformation ကိုလည်းဟို deformation ကိုလည်းဒါ elastic limit အတွင်းမှာပဲထားရမှာပေါ့နော်ဆိုလိုတာကလောက်ပြေးလိုက်တာနဲ့ deformation တွေမျိုးမဖြစ်အောင်ပေါ့ဆိုတော့ဒါ frequent earthquake infrequent earthquake ကကြတော့ तू ကကြာကြာမှတစ်ခါလာရင်ငလင်လို့ပေါ့ဗျာ
frequent infrequent earthquake လာတဲ့အချိန်မှာဆိုရင်လည်းသူကအဆောက်အဦကကျိုကျတာမျိုးမဖြစ်ရဘူးပေါ့ဒါပေမဲ့သူ့မှာပျက်စီးခြင်းတော့ရှိမယ်ပျက်စီးသွားတဲ့ structure component တွေပြန်ပြီးပြင်လို့ရတဲ့အနေအထားပေါ့ဗျာဆိုတော့ဒါ frequent earthquake နဲ့ပတ်သက်တယ်ဆိုရင်ငလေအလို့စားပေါ့နော် frequent earthquake frequent earthquake နဲ့ပတ်သက်ပြီးတော့အဆောက်အဦတုံ့ပြန်မှုပြီးတော့နောက်တစ်ခုကကျတော့ infrequent earthquake ဒီ infrequent earthquake နဲ့ပတ်သက်ပြီးတော့အဆောက်အဦတုံ့ပြန်မှုပေါ့နော်နောက်ဆုံးဒါ rare earthquake ပေါ့နော်သူကတော့လာခဲကိုဘဝတန်တန်တစ်ချောင်းမှာမိချင်လဲမိမယ်ကိုမြေးလက်ထကြမှာလည်းဖြစ်နိုင်မယ်ပေါ့နော်ကိုတားရတမိဒါမှမဟုတ်ကိုမြေးတွေမြစ်တွေလက်ထကြမှာလာတဲ့ငလေလိုလည်းဖြစ်နိုင်တယ်ပေါ့နော်ဆိုတော့လုံးဝသူကတော့ကြံသွားပြီပေါ့နော်အဲ့လိုအခြေအနေမျိုးမှာဆိုရင်အဆောက်အဦကိုပျက်စီးတဲ့အထိပေါ့နော်ဒီလိုငလင်မျိုးကပြင်အားတော်တော်ကြီးတာပေါ့နော်တခုရှိတာကဘယ်အဆောက်အဦမဆိုပင်ငလင်မဲ့လို့မပြူနိုင်တဲ့အဆောက်အဦမျိုးဆိုတာမရှိဘူးအဆောက်အဦတိုင်းကငလင်နိုင်ခံနိုင်တဲ့အဆောက်အဦဆိုပေမဲ့သူ့မှာငလင်နိုင်ခံနိုင်တဲ့ပမာဏဆိုတာရှိတယ်အဆောက်အဦတိုင်းကငလင်ပြင်းအားအကျန်းများသူ့တမထာထက်ကြော်သွားတယ်ဆိုရင်ပြိုကျမှာကြီးပဲဆိုတော့ပြိုကျမယ်ဆိုရင်အဲ့လိုဘယ်လိုပြိုမလဲဆိုတာကျွန်တော်တို့ကစဉ်းစားနိုင်တယ်ပေါ့ဗျာဆိုတော့ဒီအခန်းကငလင်အမျိုးအစားနဲ့ဒီငလင်အမျိုးအစားပေါ်မှာမူတည်ပြီးတော့အဆောက်အဦရဲ့တုံ့ပြန်မှုပေါ့နော်ပြန်ပြောမယ်ဆိုရင်ငလင်အမျိုးအစားက3မျိုးရှိမယ်3မျိုးပေါ်မူတည်ပြီးမှအဆောက်အဦကဘယ်လိုမျိုးဒါတုံ့ပြန်မလဲဆိုတာကို structure engineer စဉ်းစားမှာပေါ့အဲ့ဒါမှာ seismic design ဖြစ်မှာပေါ့နော်နောက်ပြီးတော့ကျွန်တော်ပြောချင်တာဒီ rare earthquake မှာဆိုရင်စောင်းနဲ့ပတ်သက်ပြီးတော့ data analytics ကိုကျွန်တော်နောက်ပိုင်းမှာဒေးစိပြောပြတော့မှာပေါ့နော်ဒီ rare earthquake နဲ့ချိန်ပြီးပြောရရင် data analytics ဆိုတာသူကအဆောက်အဦကသူ့မှာ elastic ကျော်သွားတယ်ပေါ့နော် plastic limit ရောက်သွားတယ်ဆိုရင်ဆိုတော့ဒီထဲမှာကတချို့ကျောင်းသားတွေပါတဲ့အတွက်ကြောင့်မို့ကျွန်တော် elastic နဲ့ plastic ဆိုတဲ့ဒီ structure ရဲ့အတက်ပေါ့နော်အဲ့ဒါလေးကျွန်တော်နည်းနည်းရှင်းပြချင်တယ်ပေါ့ဆိုတော့နော်ရောကတေခွင်းတစ်ခုဆွဲလိုက်မယ်ဆိုရင်စစချင်းမှာတေခွင်းကိုဆွဲလိုက်တယ်ဆွဲပြီးတော့ပြန်လွတ်မယ်ဆိုရင်အဲ့တေခွင်းကတုနကူ original နေရာပြန်ရောက်သွားတယ်ပေါ့နော်အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်တို့ကဆွဲမယ်ဆွဲမယ်ဆွဲမယ်ဆွဲရင်းဆွဲရင်းနဲ့မှသူ့ရဲ့ elastic limit ကျော်သွားတယ်တတိယအဖြစ်ပြောမယ်ဆို plastic limit ရောက်သွားတယ်ဆိုရင်ဆွဲလိုက်ပေမဲ့ပြန်လွတ်လိုက်တဲ့အခါမှာသူ့ original နေရာတိုင်းကိုမရောက်တော့အဲ့ဒါကို plastic stage လို့ခေါ်တယ်နောက်ဆုံးဆွဲဆွဲနဲ့လုံးဝပြတ်သွားတဲ့အဆင့်ပေါ့အဲ့ဒါကို ultimate လို့ခေါ်တယ်ပေါ့ဆိုတော့အဆောက်အဦလည်းအဲ့လိုပဲငလင်လုတ်လိုက်တယ်ဆိုရင်သူ့မှာဒီကျွန်တော်တို့တေကွင်းကိုဆွဲသလိုပဲဆွဲလိုက်တယ်ဒီဖြည်းလေးဆွဲလိုက်တယ်ပြန်လွတ်လိုက်တယ်ဆိုရင်သူ့ original နေရာတိုင်းပေါ့နော်သူ့ original position တိုင်းပြန်ရောက်သွားတာရှိရဲ့အဲ့ဒါကိုအဆောက်အဦရဲ့ elastic state လို့ခေါ်တယ်ဆိုတော့
ငလင်အားလက်လှုပ်လိုက်ပြီးပြိုတော့မကြဘူးအဆောက်အဦကစောင်းသွားတာပဲဖြစ်ဖြစ်နည်းနည်းအက်သွားတာပဲဖြစ်ဖြစ်သူ့ငကိုအော်ရဲခြင်းနေနေရာတိုင်းမရောက်ပေါ့မရောက်ဘူးပေါ့တနည်းအားဖြင့်ပြောမယ်ဆိုရင်ပလတ်စတစ်လစ်မစ်ထဲရောက်သွားပြီဆိုတော့အဲ့လိုပလတ်စတစ်လစ်မစ်ထဲမှာရောက်နေတယ်ဆိုရင်နောက်မှဒီအဆောက်အဦကပြန်ပြုတ်ပြင်ပြီးမှသုံးရမယ့်အနေအထားကိုရှိရမယ်ပေါ့နော်ဆိုတော့ဒီ rare earthquake ရောက်ပြီဆိုရင်ကျတော့သူကအဆောက်အဦကလုံးဝပြိုသွားမှာပြိုသွားတယ်ဆိုပေမဲ့လည်းသူကချက်ချင်းဝုန်းခနဲကျွန်တော်တို့ brittle failure လိုမျိုးပေါ့နော်ချက်ချင်းဝုန်းခနဲပြိုကျတာကမဖြစ်အောင် fatality ဖြစ်ရမယ်ပေါ့နော်ဆိုတော့ fatality ဆိုတာကခုနကကျွန်တော်ပြောတဲ့ plastic ကနေပြီးမှလုံးဝပြတ်ထွက်ထားတဲ့ပြတ်ထွက်သွားတဲ့အထိအကွာအဝေးကိုအဲ့ဒါကို fatality လို့ခေါ်တာပေါ့နော်ကျွန်တော်အသေးစိတ်ပြောပြမယ်အဲ့အကြောင်း frequent earthquake ရဲ့ infrequent earthquake ရဲ့ rare earthquake ပေါ့နော်ဆိုတော့ frequent earthquake ဆိုတာ small earthquake ပေါ့နော်ဆိုတော့ small earthquake လာရဆိုရင်ကျွန်တော်တို့က stiffness ပေါ့နော် stiffness နဲ့စကားပြောမယ်ပေါ့နော် infrequent earthquake လိုမျိုးဟာဆိုရင် infrequent earthquake လိုမျိုးဟာဆိုရင်ကျွန်တော်တို့ကဘာနဲ့ပြောမလဲ strength နဲ့ပြောမယ် rare earthquake ပေါ့နော်ကြာကြာမှတစ်ခါလာတဲ့ဟာမျိုးဆိုကျွန်တော်တို့က ductility နဲ့ပြောမယ်ပေါ့နော်ဆိုတော့ stiffness ကိုဒီ frequent earthquake လာတဲ့ဟာမျိုးဆိုရင်ကျွန်တော်တို့က survivability ကောင်းရမယ်ပေါ့နော် survivability ကောင်းရမယ်ဆိုတာအဆောက်အဦကကောင်းမွန်တဲ့ဝန်ဆောင်မှုပေးနိုင်ရမယ်ပေါ့ Facebook ငလင်လောက်တဲ့ဟာမျိုးဆိုရင် survivability ကောင်းရမယ်ဘာတက်စီမှုမှမရှိအောင်ပုံမှန်ပဲလောက်တယ်ဆိုတာသိအောင်လောက်ပြီးပဲပေါ့ infrequent earthquake လိုမျိုးဟာဆိုရင်ကျွန်တော်တို့ကဘာလုပ်မလဲဆိုရင် maintenance လုပ်နိုင်ရမယ်ဗျာစာလုံးပေါင်းတော့ qua နေကိုကြည့်ပေါင်းလိုက်တော့ဆိုတော့ rare earthquake လိုမျိုးဟာဆိုရင်ကျွန်တော်ကလုံးဝအဆောက်အဦကပျက်စီးသွားတဲ့အချိန်အထိပေါ့အဆောက်အဦကဘယ်လိုပျက်စီးသွားမလဲဆိုတဲ့ဟာကိုကျွန်တော်တို့ကထည့်ပြီးစဉ်းစားပေးရမယ်ပေါ့နော်ဒီလိုအခြေအနေမျိုးမှာဆိုရင် frequent earthquake လာတဲ့ဟာမျိုးဆိုရင်ကျွန်တော်တို့က elastic ပေါ့နော်ဒီ infrequent earthquake လာတဲ့ဟာမျိုးဆိုရင်ကျွန်တော်တို့က plastic ပေါ့ဆိုတော့ rare earthquake ပေါ့နော်လောကအဆောက်အဦပြိုကျတဲ့ဟာမျိုးဆိုရင်ကျွန်တော်တို့က prevention ပေါ့နော် prevention ဆိုတာဒါလူတွေရဲ့အသက်ကိုပေါ့နော်ကာကွယ်ပေးနိုင်ရမယ်ဆိုတော့ဒီမှာပြန်ပြောမယ်ဆိုရင်ငလင်3မျိုးရှိမယ် frequent earthquake ဆိုတာ small earthquake ကိုပြောတာဆိုတော့ဒီ frequent earthquake နဲ့ stiffness နဲ့ချိန်မယ်ပေါ့နော် infrequent earthquake နဲ့ strength နဲ့ချိန်မယ်ပြီး maintenance လုပ်နိုင်ရမယ်ဒါကဘယ်မှာဘယ်အတွင်းမှာလဲဆိုတော့ plastic limit အတွင်းမှာ maintenance လုပ်နိုင်ရမယ်ပေါ့နော် maintenance တောင်မှဒါဈေးကြီးတဲ့ဟာမျိုးလားဈေးပေါ်တဲ့ဟာမျိုးလားဟိုရှိတယ်ပေါ့ဗျာဆိုတော့တက်နိုင်တဲ့များပြင်ဆင်စရိတ်နေအောင်စဉ်းစားရမယ်ပေါ့ rare earthquake လိုဟာမျိုးဆိုရင်ဒါ ductility ဖြစ်ရမယ်ပြီးရင်အဆောက်အဦကိုပြိုကျတဲ့အထိစဉ်းစားရမယ်နောက်ပြီးတော့ဒါလူတွေရဲ့အတက်ကိုကာကွယ်ပေးနိုင်ရမယ်ပေါ့ဗျာဆိုတော့အဲ့ဒါကမှဒါငလင်တန်ခံနိုင်တဲ့အဆောက်အဦကိုခေါ်တာပေါ့နော်အခုက professor တယောက်တင်ထားတဲ့သူ့ရဲ့ slide လေးပေါ့နော်သူ့ slide လေးကိုကျွန်တော်ပြန် share ပေးမယ်ပေါ့ဆိုတော့ဒီမှာ professor mohammed ရဲ့ဒါသူလုပ်ထားတဲ့ powerpoint ပေါ့နော်ဒါကျွန်တော်လုပ်ထားတာမဟုတ်ဆိုတော့ဒီမှာဆိုရင်သူပြောတာဒီမှာ basic building blocks of understanding and controlling earthquake response structure stiffness ရယ် strength ရယ် ductility ရယ်ပေါ့နော်ခုနကကျွန်တော်ပြောလို့ပဲ stiffness ရယ် strength ရယ် ductility ရယ်ပေါ့နော် stiffness ရယ် strength ရယ် ductility ပေါ့ဆိုတော့ stiffness ကကြတော့ဒီကျွန်တော်တို့ဟိုပါပေါ့နော်ဒီမှာ free small frequent earthquake မကြာခဏလောက်တဲ့ငလင်လိုမျိုးလာတဲ့အချိန်မှာဆိုရင်ကျွန်တော်တို့က serviceability ကောင်းရမယ် serviceability ကောင်းရမယ်ဟိုဒီအဆောက်အဦအသုံးပြုတဲ့လူတွေပေါ်မှာကောင်းမွန်တဲ့ဝန်ဆောင်မှုကိုပေးနိုင်ရမယ်ပေါ့ပြီးတော့ဒီ structure ဘယ်လို respond လုပ်မယ်လဲဆိုရင်ဒါ stiffness ကောင်းရမယ်ပေါ့နော် small frequency ဆိုရင်အကယ်လို့ဒီမှာ infrequent earthquake ပေါ့နော်တနည်းအားဖြင့်ပြောမယ်ဆိုရင် median size infrequent earthquake လာတဲ့ဟာမျိုးဆိုရင်အဆောက်အဦက inelastic အခြေအနေရောက်သွားပြီပေါ့နော်ဆိုတော့ inelastic အခြေအနေတနည်းအားဖြင့်ပြောမယ်ဆို plastic stage တဲ့ကိုရောက်သွားပြီအဲ့လိုနေရာမျိုးမှာဆိုရင်သူက strength နဲ့ကျွန်တော်တို့ကစကားပြောမယ်ပေါ့နော်ပြီးတော့ဒါကကျတော့ damage ဖြစ်ဖို့အတွက်ဥတည်နေပေါ့နောက်ဆိုဒါ ductility ပေါ့နော်နောက်ဒီ rare earthquake ပေါ့ lower strong earthquake အကြိုင်နေမှာတခါကျွန်တော်တို့လက်ထက်မှာလည်းမိချင်းမိမယ်မမိချင်းလည်းမမိဘူးပေါ့အဲ့လိုဟာမျိုး
ဒီမှာဆိုရင်ကျတော့ तू อ่ะဒီ collapse prevention ပေါ့เนาะโอเคလို့ဘေးရင်တစ်ခုကပြိုကျသွားတယ်ဆိုရင်တော့မှဒါ prevention နေလောက်ခွင့်နိုင်ရမှာပေါ့เนาะဆိုတော့ဒါဒီလိုအခြေအနေမျိုးမှာဆိုရင်ကျတော့ तू อ่ะဒါပြိုကျတဲ့အချိန်စဉ်းစားမှာပေါ့ဗျာဆိုတော့ဒီမှာဆိုရင်ကျွန်တော်တို့ကငလင်းနဲ့ပတ်သက်တယ်ဆိုရင်လည်းမျိုးရှိမှာပေါ့เนาะ over strain နဲ့ damping နဲ့ဆိုတော့ over strain ဆိုတာဘာကိုပြောချင်လဲဆိုရင်ဥပမာဗျာဒီပစ္စည်းကိုအားတက်ရောက်မှာက100အဲ့တော့လိုအပ်တာလည်း100ပဲဒါပေမဲ့ကျွန်တော်တို့ထည့်ထားတဲ့ဟာ120ခန့်နိုင်နေဆိုရင်100ရဲ့120ရဲ့ဆိုရင်ပိုတဲ့20ကဒါ over strength factor ဒီ over strength ဖြစ်သွားပြီတနည်းအားဖြင့်ပြောမယ်ဆိုရင်ဒီမှာသူရေးထားပါတော့ over strength is a parameter used to qualify the difference ပေါ့နော်ဒီမှာဆိုရင် differenceဆိုတော့ဒီမှာဆိုရင်သူရေးထားတဲ့ difference ပေါ့နော် difference between the require and ဒီမှာ difference between the require and the actual strength ပေါ့နော် require ဘယ်လောက်ရှိလဲ actual strength ကဘယ်လောက်ရှိလဲသူက actual strength ဆိုတာကျွန်တော်တို့ပစ္စည်းရဲ့ခံနိုင်အားကိုပြောတာ of material ပေါ့နော် material လည်းရှိနိုင်တယ် component လည်းရှိနိုင်တယ် structure system လည်းရှိနိုင်တယ်ဆိုတော့ဒီသုံးခုကိုကျွန်တော်တို့ကရှင်းလင်းဖို့လိုတယ်ပေါ့material ဆိုတာ steel လား rc လား concrete လားစသဖြင့်အဲ့ဒါ material လို့ခေါ်တာပေါ့ component ဆိုရင်ကြတော့ तू က beam လား column လား slab လားစသဖြင့်ဒါက wall လားပေါ့နော်ဆိုတော့အဲ့ဒါတွေကိုကျွန်တော်တို့ကဒီ structure ရဲ့ definition မှာ component လို့ခေါ်ရပေါ့ structure system ဆိုတာကြတော့ तू ကအစုအဖွဲ့ကိုပြောတာ beam ရယ် column ရယ်ချိန်လိုက်တယ်ဆိုရင် frame ဖြစ်သွားတယ်အဲ့ဒါ structure system ကျွန်တော်ပြောရိုးရိုးရှင်းရှင်းလေးနော်ဘင်းရယ်ကော်လန်ရယ်ဆလက်ပြေပေါင်းထားလိုက်တယ်ဆိုရင်စသဖြင့်ပေါ့နော်သူ့အဖွဲရဒါသူ့အစုအဖွဲရဒါ structure system ဖြစ်သွားပြီအဲ့တော့ကျွန်တော်တို့ shear wall တောင်မှအမျိုးမျိုးရှိတယ်ပေါ့နော်လုံးဝဒီ truss နဲ့တုံးထဲ shear wall ရှိတယ် UU RC shear wall ရှိတယ်ပေါ့ဆိုတော့ဘင်းတစ်ချောင်းထဲနဲ့ကတော့ structure system ဖြစ်မှာမဟုတ်ကော်လန်တစ်ချောင်းထဲနဲ့ကတော့ structure system ဖြစ်မှာမဟုတ် structure system ဆိုတာဘင်းရောကော်လန်ရောပေါင်းထားတဲ့အစုအဖွဲကဒါ structure system လို့ခေါ်ရပါတော့ဆိုတော့ဒီ seismic မှာ over strength ဆိုတာအဲ့ဒါကိုပြောဒီဟာတွေကကျွန်တော်တို့ dictionary ထဲမှာတွက်ရှာလို့မရအောင်เนาะ dictionary ထဲမှာဆိုမရှိဘူးရှိတော့ရှိတာပေါ့ဗျာကိုလိုချင်တဲ့အတိတ်ပဲမဟုတ်ဆိုတော့ over strength ဆိုတာဒီ structure မှာဒီ seismic design မှာ over strength ဆိုတာသူဘာကိုပြောလဲဆိုတော့ actual strength ရယ် required strength ရယ်အဲ့နှစ်ခုခြားနာခြင်းအဲ့ဒါ over strength ပဲတရာလောက်လိုတဲ့ဟာကိုကျွန်တော်တို့ကတထောင်လောက်ထည့်ထားတယ်ဆိုရင်ဒါ900လောက်က over strength ဖြစ်နေတယ်အဲ့တဘောပဲပေါ့နော်ဆိုတော့ damping ဆိုတာကကျတော့ဒီမှာကျွန်တော်တို့ energy dissipation လောက်တာကိုခေါ်တာသူကဒီ energy dissipate ဆိုတာဖယ်ထုတ်ပလိုက်တာပေါ့ဗျာအဲဥပမာပေးရရင်အပြေးတမားတယောက်ကသူကပြေးမယ်သူကအိုလံဒီကွင်းပြင်မှာသူပြေးမယ်ပေါ့နော်ဒါပေမဲ့ဖြစ်ချင်တော့သူပြေးနေတဲ့သူပြေးနေရဆိုရင်သူပြေးဖို့အတွက်သူ့မှာ energy တွေတုံးရမှာပဲလေဒါပေမဲ့သူတုံးသူပြေးနေတဲ့အချိန်မှာသူပြေးတဲ့ direction နဲ့ဆန့်ကျင်ဘက်လေတိုက်မယ်ဆိုရင်သူရဲ့ပြေးနိုင်တဲ့ခွန်အားတွေကလျော့သွားနိုင်တယ်ကျွန်တော်ပြောသဘောပေါက်လားဆန့်ကျင်ဘက်ကိုဖြစ်နေတာပေါ့ဗျာအဲ့ဒါဘာလဲဆိုရင် energy dissipate လောက်ခံလိုက်ရတာဆိုတော့အဆအဦးကလည်းအဲ့လိုပဲငလင်လောက်တယ်ဆိုရင်မြေကြီးက ground shaking ဖြစ်လိုက်တယ်ဆိုရင်ဒီမှာဆိုရင်ဒါကျွန်တော်တို့ရဲ့အဆအဦးပေါ့နော်ဒါအဆောက်အဦဒီမှာဆိုရင်မြေကြီးပေါ့နော်ဒီမှာဆိုရင်ဒါမြေကြီးပေါ့ဒီမှာဆိုငလင်လောက်တယ်ဆိုထားလိုက်ပါတော့ကျွန်တော် equivalent အရာဆိုရင်ဒီအဆောက်အဦကိုဘေးရနေတွန်းလိုက်တယ်ထားပါတော့တွန်းလိုက်တယ်ဆိုရင်သူကဒီအောက်ကကျွန်တော်တို့ ground shaking လောက်တယ်ဆိုရင်ဒီအပေါ်ကလည်းဒီအပေါ်ကိုလည်း energy တွေကရောက်လာမှာပဲဒါပေမဲ့ကျွန်တော်တို့ကတစ်ခုခုပေါ့နော်ဒီ damping တစ်ခုခုပေါ့ဒီလုံနေတာအောင်မှလုံတဲ့ပမာဏနည်းရောအောင်damping လုပ်နိုင်တာကိုသူကတနည်းအားဖြင့်ပြောမယ်ဆိုရင် energy dissipation လုပ်လိုက်တာပေါ့နော်ဆိုတော့ doing dynamic response ပေါ့ဒီအဆောက်အဦလောက်ခါတဲ့နေရာမှာခုနကကျွန်တော်အပြေးတမားတယောက်ကသူပြေးချင်နေရဲ့သူ့အချိန်နဲ့ဆန့်ကျင်ဘက်လေတိုက်လိုက်တယ်ဆိုရင်သူ့ energy လျော့သွားပေါ့နော်ဆိုတော့အခုလိုမျိုးဒါ damping ဆိုတာအဲ့ဒါကိုဆိုလိုတာပေါ့နော်ကလေးတယောက်ကချော်လဲတော့မယ်ဆိုရင်ဘေးနာသူ့မိဘနေမှာသူ့အင်ဂျီကိုကောက်ဆွဲလိုက်တယ်လေအဲ့ဒါဘာလုပ်လိုက်လဲဆိုရင် तू ချော်လဲမယ်ဆိုရင် तू ရဲ့ကိုလုံးရဲ့
ဒီသူ့ခန္ဓာကိုယ်ရဲ့အလေးချိန်မှာတနည်းအားဖြင့်ပြောမယ်ဆိုရင်သူ့ mass နဲ့သူ့ mass မှာပဲကို तू က energy တွေကရှိနေ kinetic energy တွေကရှိနေပါတော့ဆိုတော့အဲ့ဒါကိုမှကောက်ဆွဲလိုက်တယ်ဆိုရင်လဲကျသွားပြီမဲ့တိတ်မနာဘူးပေါ့ဗျာအဲ့တဘောပဲအဆောက်အဦမှာဆိုရင်လဲ तू ကဒီအဆောက်အဦဒီ seismic design မှာ damping ဆိုတာ तू ကအဲ့ဒါကိုဆိုလိုတာပြောတနည်းအားဖြင့်ပြောမယ်ဆိုရင် dynamic response လာတဲ့အချိန်မှာ energy dissipate လုပ်လိုက်နိုင်တာပေါ့နော်ပြောဒီမှာ action ဆိုတာ force ကိုပြောတာเนาะเนาะလှုပ်ဆောင်ချက်တွေပါပြောတာမဟုတ် action and deformation ပေါ့နော်ဒီမှာကတော့ तू action နဲ့ပဲသုံးသွားတာပေါ့နော်ဒီကျွန်တော်တို့ US စာအုပ်တွေမှာကတော့လုပ်အနေနဲ့သုံးတာမျိုးရှိတယ်ပေါ့နော် Euro code တွေမှာကျတော့ तू ဒီလှုပ်လို့မပြောဘဲနဲ့ action လို့ပြောတာ anyway ပြဿနာမရှိဘူးဆိုတော့ဒီမှာဆိုရင် action and deformation are used to indicate stress resultant of the type of stress and strain and you know ဒီနောက်ကပုံမှာရှင်းပြမယ်ပေါ့နော်ဆိုတော့ stiffness ဆိုတာကကျွန်တော်ခုနကရှေ့မှာပြောခဲ့သလိုပဲလှုပ်ပေးလိုက်လို့ deformation ဖြစ်တဲ့ပမာဏကို stiffness လို့ခေါ်တာပေါ့နော်ဆိုတော့ဆိုတော့ဒီမှာဆိုရင်ခုနကကျွန်တော်ပြောထားတဲ့ဟာကြီးကြီးလိုက်ပေါ့ဗျာအဲဒါ damping ရှိမယ် damping ရှိမယ် stiffness damping ရှိမယ် strength ရှိမယ် serviceability ရှိမယ်စသဖြင့်ပေါ့နော်ဆိုတော့ဒီမှာတော့ကျွန်တော်မရေးပြတော့ကွာနေကိုရှင်းလိုက်ပေါ့ဆိုတော့ခုနကတကယ်လို့မြန်မာစာမရိုက်တတ်ဘူးဆိုရင်တိုက်ပင်ကိုကနေကိုလက်ရေးနေကြည့်လဲရအောင်ပြဿနာမရှိဘူးအဲ့ဒါတော့ဆိုတော့ဒီမှာဆို definition ဒီထဲမှာခုနကကျွန်တော်ပြောထားတယ်ဆိုရင် plastic and plastic ပေါ့နော် plastic နဲ့ plastic အကြောင်းကိုကျွန်တော်ပြောပြလာတယ်ခုနတီကွင်းဆွဲတဲ့ဥပမာပေါ့တီကွင်းဆွဲတဲ့ဥပမာပေါ့ဘာမှမူတည်ဘူးမှာအဆောက်အဦရဲ့တုံ့ပြန်မှုပေါ့နော် so stiffness ဆိုတာကဒီမှာဆိုရင် stiffness is the ability of a component or assembly of a component ဆိုတော့ဒီမှာဆိုရင် ability of a component ရှိရနော် assembly of component ဆိုတာရှိရဒီမှာ component မှာ s မပါဘူးဒီနောက်က component မှာ s ပါခုနကကျွန်တော်ပြောသလိုပဲဘင်းနေ column တွေတစ်ခုတည်းပဲဆိုရင် तू က component ပဲအကယ်လို့ဘင်းနဲ့ column နဲ့ slab တွေပါတယ်နှစ်မျိုးသုံးမျိုးပေါင်းလိုက်တယ်ဆို assembly of component တနည်းအားဖြင့်ပြောမယ်ဆိုတာ structure system ကိုပြောတာပဲပေါ့နော် so stiffness ဆိုတာဒီ component တစ်ခုစီတိုင်းမှာဆိုရင် stiffness ရှိရယ်အဲ့လိုပဲ structure system တိုင်းမှာဆိုလဲ stiffness ရှိတယ်ပေါ့နော် to resist ပေါ့နော် deformation when subjected to action so ခုနကကျွန်တော်ပြောလာတဲ့အတိုင်းပဲ action လာတဲ့အခါမှာ deformation ကိုကာကွယ်နိုင်တဲ့ပမာဏကို stiffness လို့ခေါ်တာပေါ့နော်ဆိုတော့ဒီမှာဆိုရင် stiffness ဆိုတာက action လာတဲ့ deformation ဖြစ်တာကိုကာကွယ်နိုင်တဲ့ပမာဏပေါ့နော်ဆိုတော့ stiffness ဆိုတာက action လာတဲ့အခါမှာတနည်းအားဖြင့်ပြောမယ်ဆိုလှုပ်လာတဲ့အခါမှာ deformation ဖြစ်နိုင်တဲ့ဖြစ်တာကိုကာကွယ်ပေးနိုင်တဲ့ပမာဏကိုပြောတာပေါ့ဥပမာဗျာကျွန်တော်တို့ကတန်တုပ်ကြီးကိုချိုးမယ်ဗျာတန်တုပ်ကြီးကိုမချိုးခင်မှာပလတ်စစ်တုပ်ကြီးကိုကျွန်တော်တို့ကကော်တုပ်ကြီးကိုချိုးလိုက်တယ်ကော်တုပ်ကလည်းလွယ်လွယ်ကူကူနဲ့ကွေးရွားပဲတနည်းအားဖြင့်ပြောမယ်ဆိုကွေးရွားရဲဆိုတာ deformation ဖြစ်တာပေါ့ဆိုတော့ तू ကအားဆိုင်လိုက်တယ်ဒီအားနည်းနည်းလေးပဲဆိုင်လိုက်တယ် deformation ဖြစ်သွားရောအဲ့ဒါဘာလဲဆိုရင်သူ့မှာ stiffness မကောင်းလို့တနည်းအားဖြင့်ပြောမယ်ဆိုရင် deformation ဖြစ်တာကို तू ကာကွယ်နိုင်စွမ်းမရှိဘူးအဲ့ဒါက stiffness ဆိုတော့ deformation ဒီတံပိုက်လုံးကြီးကိုကျွန်တော်ကကွေးလိုက်တယ်လုံးဝမကွေးနိုင်အရှင်ကိုမှရှိတဲ့အားတွေအကုန်လုံးဆွဲထိတ်မှကွေးရင်ဒါပေမဲ့မကွေးနိုင်အဲမကွေးရောနိုင်ဘူးအဲ့ဒါဘာဖြစ်လို့လဲဆိုရင် तू က deformation ဖြစ်တာကိုကာကွယ်ပေးနိုင်တာဆိုတော့တနည်းအားဖြင့်ပြောမယ်ဆို stiffness ကောင်းတာပေါ့နော်ဆိုတော့အဲ့ဒါ stiffness ရဲ့ definition အဲ့တော့ဒီမှာဆိုရင် subjected to action ပေါ့နော် it is expressed as the ratio between action and deformation เนี่ย तू อ่ะ action နဲ့ deformation ကိုစားလိုက်တာပဲအားပေးလိုက်တဲ့ပမာဏရေပစ္စည်းတော်ရဲ့ပမာဏရေကိုစားလိုက်တာပဲဒီမှာဆိုရင်ကျွန်တော်တို့ကဒါတချို့ကြောင်းပြီးွားတဲ့သူတွေဆိုရင်တည်တယ်ပေါ့เนาะ stretcher တင်ပြတဲ့သူတွေဆိုဒါ stress strain curve ပုံစံမျိုးပါပဲဒီမှာဆိုရင်ဒါ force ကိုပြောတာเนาะ
ဒီမှာဆိုရင်ဒီကောင်ဆိုရင် force ကိုပြောတာဒီကောင်ဆိုရင်သူ့ရဲ့ deformation ကိုပြောတာဒါကြီးကိုအဆောက်အဦးလို့ပဲမျက်စိထဲမြင်လိုက်တာအဆောက်အဦးပါပဲဆိုတော့ဒီမှာဆိုရင်ဒါမြေကြီးရှိမယ်မြေကြီးပုံပါမှာအဆောက်အဦးက cantilever ပုံစံလိုမျိုးသူကထောင်တက်နေမှာပေါ့နော်ဆိုတော့သူ့ဘေးကနေ force တွန်းလိုက်တယ်ဆိုရင်အဆောက်အဦးကဒီမှာဒီကျွန်တော် deflection လားဟုတ်လား displacement ပေါ့နော်ဒီမှာတော့ displacement လို့ခေါ်မှာဘေးကိုရွှေ့သွားတယ်ပေါ့ဗျာသူကဒါရိုးရိုးရှင်းရှင်းလေးပဲလူကြောက်ကိုကျွန်တော်ကဘေးကနေတွန်းလိုက်တယ်ဆိုတော့အဲ့လူကလဲသွားတယ်ဆိုတော့သူရွှေ့သွားတဲ့ပမာဏရှိတယ်ပေါ့ဗျာဒီမှာဆိုရင်ဒီကနေဒီပမာဏကိုသူကရွှေ့သွားတယ်ပေါ့ဆိုတော့ဒီရွှေ့သွားတာကဘာလဲဆိုရင်ဒါတနည်းအားဖြင့်ပြောမယ်ဆို deformation ဖြစ်သွားတာပေါ့ဆိုတော့ဒီမှာဆိုရင်ကျွန်တော်တို့က stress strain curve ကိုဆွဲလိုက်တယ်ဒီမှာဆိုရင်ကျွန်တော်တို့ကလှုပ်ပေးမယ်အဲဒီမှာပေါ့နော်လှုပ်ပေးမယ် deformation ဖြစ်မယ်လှုပ်ပေးမယ် deformation ဖြစ်မယ်ဒီနေရာထိကကျွန်တော်တို့က elastic နော်ဒီနေရာထိက elastic ဆိုတော့ဒီပမာဏဒီမှာဆိုကျွန်တော်တို့က base shear ဟိုပါပေါ့နော် force ပေးလိုက်မယ်ဖြစ်လာတဲ့ deformation အတိုင်းပဲ force ပေးလိုက်မယ် deformation အတိုင်းပဲဆိုတော့ဆိုတော့ကျွန်တော်တို့ကဒီ limit အတွင်းဆိုရင်ဒါ elastic ပဲเนาะဒါတော့ဆိုရင်လည်းသူက elastic ပဲဘာဖြစ်လို့လဲဆိုရင်ဒီမှာ vy ဆိုရဲဒီရီးပေါ့เนาะရီးရဲ့အောက်မှာရှိသမျှမန္တမျှ elastic ပဲဆိုတော့ကျွန်တော်တို့ကဒီဟို Facebook ငလင်ပေါ့เนาะခဏခဏလောက်တဲ့ငလင်လိုမျိုးဟာဆိုရင်ကိုယ့်ရဲ့အဆောက်အဦးရဲ့ range ကိုတနည်းအားဖြင့်ပြောမယ်ဆိုအဆောက်အဦးရဲ့ deformation ကိုဒီအတွင်းမှာဝင်အောင်လုပ်ပေးရမှာဆိုတော့ဒီမှာဆိုရင်ဒါကျွန်တော်တို့ဒီဟာနဲ့ဒီချားမှာဆိုရင်ဒါဒီကောင်နဲ့ဒီကောင်ချားမှာဆိုရင်ဒါက elastic ပေါ့နော်အဲ့လိုမဟုတ်ဘူးကျွန်တော်တို့ကဒီရီးကိုကြော်ရတယ်ဆိုခုနတီခွင်းကိုဆွဲတယ်လို့ပဲလေတီခွင်းကိုဆွဲလိုက်တယ်ဆိုရင်ဆွဲတဲ့အားများရတယ်ဆိုပြန်လွတ်လိုက်တဲ့ခါမှာ original နေရာတိုင်းပြန်မရောက်တော့ဆိုတော့အဲ့ original နေရာတိုင်းမှာပြန်မရောက်တာဒီကောင်ဘယ်နေပဲထိလဲဆိုဒီထိပေါ့နော်ဆိုတော့ဒီမှာဆိုရင်ဆိုတော့ဒီအတွင်းပေါ့နော်ဆိုတော့ဒီမှာဆိုရင်ဒါဒီနေရာမှာဆိုစရွေးမှာရီးဖြစ်ပြီပေါ့နော်အဆောက်အဦးကစရွေးမှာပုံပြက်ပြီဆိုတော့ဒီမှာဆိုရင်ဒါကဒီနေရာရောက်ပြီဆိုရင်အဆောက်အဦးကပြက်ကျသွားပြီပေါ့နော်ဆိုတော့ကျွန်တော်တို့ ductility ဆိုတာဒီကနေဒီအတွင်းကိုဒါ ductility လို့ခေါ်တာပေါ့နော်ဆိုတော့ဒီမှာဆိုရင်ဒီကနေဒီအတွင်းဆိုရင်ဒါက plastic stage ပေါ့နော် infrequent earthquake အတွင်းမှာဆိုရင်သူကဒီကနေဒီထိအတွင်းမှာဆိုရင်အဆောက်အဦးကပြင်နိုင်ရမှာပေါ့ဗျာပြင်ပြီးပြန်တုံးနိုင်ရမှာပေါ့ဆိုတော့ဒီဘက်ကျော်သွားပြီဒါလုံးဝဒါတဒါယူဆိုလုံးဝ ultimate အခြေအနေမျိုးမှာဆိုရင်ဒါကလုံးဝအဆောက်အဦးကပြည့်စည်သွားပြီဆိုတော့အဲ့လိုအခြေအနေမျိုးမှာဆိုရင်အဆောက်အဦးရဲ့ဒီခုနကကျွန်တော်ပြောတဲ့ဒီ collapse prevention ပေါ့နော်ဒီပြည့်စည်သွားမယ်လူအသက်ကိုကာကွယ်ပေးနိုင်ရမယ်ဆိုတော့အဲ့အရာကြီးစဉ်းစားရမှာပေါ့ဗျာဆိုတော့ဒီမှာဆိုဒါဒီနေရာဖြတ်လို့ရလားမသိဘူးဟုတ်ပြီနော်အဲ့ဆိုဒီမှာဆို stiffness ရဲ့ definition ကိုခုနကကျွန်တော်ဒီမှာရေးပြတဲ့လိုပေါ့နော်ခုနအဲ့ assignment မစုရေးမဲ့သူတွေကဒါလေးနဲ့တွဲပြီးရေးလိုက်ပေါ့ဗျာဆိုတော့ဒီအရလဲခုနလိုပဲကျွန်တော်တို့ဘေးကနေတွန်းတယ်ဘေးကနေတွန်းတုံးပြီးတော့သူကဘယ်လောက်ထိ displacement ဖြစ်သွားလဲဆိုတော့ပမာဏကိုကျွန်တော်တို့က grab လုပ်လိုက်တာပေါ့နော် stiffness ဆိုတာကသူကဒီသူပြောလိုပဲပေါ့နော်ဒီ deformation နဲ့ action နဲ့စားလိုက်တယ်ဆိုကျွန်တော်တို့ကဒီစားတဲ့တန်ဖိုးဆိုဒီမှာသူ့ရဲ့ဒီ down နေရတာလीเนาะဟိုမှာတန်းချက်ဖြစ်မှတဲ့ဒါပေမဲ့အဲ့တန်းချက်ကိုဖြုတ်လိုက်တာပေါ့နော်ဖြုတ်လိုက်တော့အမှဆိုဒါဆိုရင် initial stiffness ပေါ့နော်ဆိုတော့ဒီ point မှာဆိုရင်ဒါဒီ strength ဖြစ်သွားပြီပေါ့เนาะဒီနေရာမှာဆိုရင်ဒါလောကသူ့ရဲ့ဒီ ultimate stiffness ပေါ့ဆိုတော့ဒီ base shear ကဒီထဲမှာတော့မပါတော့ဒါပေမဲ့ကျွန်တော်နောက်ပိုင်းလေးပြောရမှာဆိုတော့တခါလေးပြောပြလိုက်မှာပေါ့เนาะအဲ့တော့မေးစရာရှိတာကဒါကြီးကအဆောက်အဦးအဆောက်အဦးကဘေးကနေဒီလိုလာတွန်းနေပေါ့အဆောက်အဦးကိုဘေးကနေခုလိုမျိုးလာတွန်းနေအဲ့ဘဒူလာတွန်းလာလဲပေါ့เนาะတကယ်တမ်းလေဘဒူကမှတော့အဆောက်အဦးရဲ့ထိတ်မှာဗျာကလိန်းနဲ့တော့ဒီမျိုးလာမစွဲဘူးပေါ့နော်သူ့ resistant အဲ့ဒါဘာကြောင့်လဲဆိုအဆောက်အဦးရဲ့အလေးချိန်ပဲဗျာဥပမာပြောရရင်လူနေရောက်ပေါ့နော်လူနေရောက်ကလူတယောက်ကသူက
စပွဲဟုံတစ်လုံးပေါ်မှာမတည့်ရက်နေမှာဆိုရင်ဒါစပွဲဟုံရှိမယ်ဒီမှာလူတယောက်ပေါ့နော်သူစပွဲခုံပေါ်မှာသူမတည့်ရက်နေရပေါ့ဗျာမတည့်ရက်နေတာကိုတယောက်ယောက်ကနေပြီးမှဒီခုံလာတွန်းမယ်ပေါ့ဗျာတယောက်ယောက်ကနေမှခုံလာတွန်းမယ်ဆိုရင်ဒီလူကခုံမောကနေသူလဲကြတော့မှာပဲเนาะခုံမောကနေလဲကြတော့မှာပဲအဲ့တော့သူဘာလို့လဲကြလဲဆိုအမှန်သူ့အလေးချိန်နဲ့ပဲသူပြန်လဲကြတာဗျရိုးရိုးရှင်းရှင်းပြောရရင်ဝါတဲ့သူတယောက်နဲ့ပိန်တဲ့သူတယောက်ပေါ့တနည်းအားဖြင့်ပြောမယ်ဆိုရင်ခန္ဓာကိုယ်ဝိတ်များတဲ့သူနဲ့ဝိတ်ပော့တဲ့သူဆိုရင်ဝိတ်များတဲ့သူကပို့ပြီးမှအဲတွန်းတဲ့တံကိုသူပို့ခံရတယ်ဘာလို့လဲဆိုရင်အောက်ကနေတွန်းနေဆိုရင်သူ့ရဲ့အလေးချိန်ရပဲသူ့ကိုပြန်တွန်းနေတာเนาะသူ့ရဲ့အလေးချိန်ရပဲသူ့ကိုပြန်တွန်းနေတာအခုငလင်လဲငလင်လောက်တာလဲဒီသဘောတရားအတိုင်းပဲပေါ့ငလင်လောက်တာလဲဒီသဘောတရားအတိုင်းပဲဘယ်သူမှတော့အဆောက်အဦထိတ်မှအဲ့လိုမျိုးဒီ resultant action အနေနဲ့တော့လာမလုပ်ဘူးငလင်ကဒီမှာလုပ်နေတယ်ဆိုရင်ဒီနေရာမှာကျတော့ base shear ဖြစ်မယ်ပေါ့နော်ဆိုတော့ဒီအဆောက်အဦရဲ့အလေးချိန်ရပဲသူ့ဒီမှာပြန်တွန်းတာပေါ့နော်ဆိုတော့ဒါ resultant ဆိုတော့ demand ဆိုတော့ demand မှာက demand ဆိုတာကကျတော့သူကဘာကိုပြောချင်လဲဆိုရင်ဒီ demand ဆိုတာ is the action or deformation imposed on a structure or assembly of component 1 subjected to earthquake ground motion ပေါ့နော် demand ဆိုတာကငလင်လှုပ်လာတဲ့အခါမှာဖြစ်လာတဲ့ action နဲ့ deformation ငလင်လှုပ်တဲ့အခါမှာဖြစ်လာတဲ့ action နဲ့ deformation ဆိုတော့ခုနကကျွန်တော်လူတယောက်ကခုံပေါ်မှာမတည့်ရက်နေတဲ့အခါမှာဘေးကနေတွန်းလိုက်တယ်လို့ပဲပေါ့နော်ခုံလှုပ်လိုက်တယ်ဆိုရင်သူ့မှာ action ဝင်လာပြီပြီးရင်ထိုနည်း၎င်းပဲ deformation ဖြစ်မယ်ဆိုတော့ demand ဆိုတာကငလင်ဒီ ground motion ပေါ့နော် ground motion တနည်းအားဖြင့်ပြောမယ်ဆိုရင်ငလင်လှုပ်လို့ဖြစ်လာတဲ့ action နဲ့ deformation ဆိုတော့ဘာရဲ့ action နဲ့ deformation လဲဆိုဒီမှာခုနကျွန်တော်ပြောလို့မယ် component လည်းဖြစ်နိုင်တယ် assembly of component လည်းဖြစ်နိုင်တယ်ပေါ့နော် The demand is not constant. It continuously varies at a structure characteristic varying doing in elastic response. ခုနကကျွန်တော်ဒီမှာပြောခဲ့သလိုပဲလေတချို့တွေက demand က constant ဖြစ်တယ်လို့ထင်တာအမှန်မဟုတ်ဘူး demand က constant မဖြစ်ဘူးဆိုတော့ဒီမှာဆိုရင် demand ဆိုရင်ထားလိုက်ပါတော့ဒီမှာဆိုကျွန်တော်က force ပေးမယ် deformation ဖြစ်မယ် force ပေးမယ် deformation ဖြစ်မယ်ပေါ့နော်ဆိုတော့ဒီမှာကတော့ force ပေးတဲ့လောက်က deformation ဖြစ်နေရပဲဒီ elastic အတွင်းမှာတော့ constant ဖြစ်နေရပဲဒါပေမဲ့ elastic ကျော်သွားတဲ့အချိန်မှာ constant မဟုတ်တော့တဖြည်းဖြည်းနဲ့ကျသွားထားလိုက်ပါတော့ဆက်စားကကျွန်တော်ကအားကိုတရာဖို့ဆွဲတယ်တရာဖို့ deformation ဖြစ်တယ်200ဖို့ဆွဲတယ်200ဖို့ deformation ဖြစ်တယ်300ဖို့ဆွဲတယ်300ဖို့ deformation ဖြစ်တယ်ဒါပေမဲ့ plastic ကိုရောက်သွားပြီ plastic ကိုကျော်သွားတယ်တနည်းအားဖြင့်ပြောမယ်ဆိုရင် in elastic stage ကိုရောက်သွားတယ်ဆိုရင်တရားဖို့ဆွဲပေမဲ့တရားဖို့ deformation မဖြစ်တော့ညော့လာသူဖြစ်တဲ့သူဟာပေါ့နော်သူ့ရဲ့ဒီ stiffness ပမာဏညော့လာပေါ့ဆိုတော့ demand ဆိုတာအမြဲတမ်း constant မဟုတ်ဘူးဒီမှာ in elastic အခြေအနေမှာဆိုရင်သူကပြောင်းလဲသွားနိုင်တယ်ပေါ့နော်ဒီမှာဆိုရင် it's also varies with the characteristic of the input motion နဲ့ဆိုတော့ဒီမှာ input motions ပေါ်မှာလည်းမူတည်ရဲ့ပေါ့နော်ဥပမာကျွန်တော်ပြမယ်နော်ဒီမှာမောက်ဆင်းရပုံသိဆွဲပြလို့မကောင်းလို့ demand ကအမြဲတမ်း concept မဖြစ်ဘူးဗျဒီမှာဆိုရင်အဆောက်အဦနှလုံးကကဲ့ရဲ့ရှိမယ်ပေါ့နော်အဆောက်အဦနှလုံးကကဲ့ရဲ့ရှိမယ်ဆိုတော့ဒီမှာဆိုကျွန်တော်တို့ကငလင်လှုပ်လိုက်မယ်ငလင်လှုပ်လိုက်မယ်ပေါ့ဒီအဆောက်အဦမှာဖြစ်တဲ့နေရာချင်းလည်းတူတူပဲငလင်လှုပ်တဲ့ပမာဏချင်းလည်းတူတူပဲဒါပေမဲ့ဒီအဆောက်အဦမှာဖြစ်တဲ့ seismic demand နဲ့ဒီအဆောက်အဦမှာဖြစ်တဲ့ seismic demand တူမှာမဟုတ်ဟုတ်တယ်နော်ကျွန်တော်ပြောဆိုတော့နေရာတူရင်တောင်မှနေရာလည်းတူတယ်ငလင်လှုပ်တဲ့ပမာဏချင်းလည်းတူတယ်ဆိုရင်တောင်မှဒီအမြင့်နဲ့အဆောက်အဦမှာဖြစ်တဲ့ seismic demand နဲ့ဒီနှိမ့်နဲ့အဆောက်အဦမှာဖြစ်တဲ့ seismic demand ချင်းကတူမှာမဟုတ်ဆိုတော့ဒီမှာဆိုရင် seismic demand ကအခြေအနေနှစ်ခုပေါ်မှာမူတည်တာပေါ့နော်ဒီ
ဒီအဆောက်အဦပါဘောနော်ဒီအဆောက်အဦရဲ့အနေထားပုံမှာလည်းမူတည်ရယ်ပြီးရင်ဒီငလင်လောက်တဲ့ပမာဏပုံမှာလည်းမူတည်ရယ်ဆိုတော့ဒီမှာဆိုရင်ဒါကပြောင်းသွားတယ်ဆိုတာဒါငလင်လောက်တဲ့ပမာဏပဲပေါ့နော်ဆိုတော့ဒီမှာဆိုပမာဏနည်းနည်းလောက်တဲ့အချိန်မှာဖြစ်တဲ့ demand နဲ့ပမာဏများများလောက်တဲ့အချိန်မှာဖြစ်တဲ့ဒီ demand တနည်းပြောမယ်ဆို deformation ကမတူဘူးဗျဆိုတော့အဲ့ဒါကဒီ seismic demand ပေါ့နော်ဆိုတော့ totality ကိုခဏထားလိုက်အောင်မယ်ဆိုတော့ supply supply ဆိုတာကပြောမယ်ဆိုရင်ဒီမှာအဆောက်အဦရှိမယ်ငလင်လှုပ်လိုက်မယ်ပေါ့နော်ငလင်လှုပ်လိုက်မယ်ဆိုရင်ဒီအဆောက်အဦကိုသူ့ရဲ့ဒီအဆောက်အဦရဲ့အလေးချိန်ကနေပြီးမှသူ့ကိုပြန်တွန်းမှာပေါ့နော်ဒီ equilibrium force ad literal force ရဆိုတော့အဆောက်အဦကနေမှတခါဒီကောင်ကိုပြန်ပြီးမှခုခံတာပေါ့ပြန်ပြီးမှ resist လောက်တဲ့ပမာဏရှိရအဲ့ဒါကကျွန်တော် seismic demand လို့ခေါ်တာဆိုတော့ဒီမှာကတရားဖို့တွန်းနေဆိုရင်ဒီအဆောက်အဦမှာရှိတဲ့ basic column တွေတနည်းအားဖြင့်ပြောမယ်ဆိုရင် assembly of component တွေကလည်းတရားဖို့ပြန်တွန်းပါမယ်တနည်းအားဖြင့်ပြောမယ်ဆိုဒါဒီငလင်လှုပ်လို့ဒီ acquired ground motion ကြောင့်ဖြစ်လာတဲ့ action နဲ့ deformation capacity ပေါ့နော်ဆိုတော့ဒီမှာဆိုရင်ဒါအဆောက်အဦရဲ့ capacity ပေါ့အဲ့ဒါ supply ကျွန်တော်ပြောရှင်းရှင်းလေးပဲเนาะနှစ်ခုရှိရဗျာ demand နဲ့ supply နဲ့ရှိရ supply ဆိုတာကအဆောက်အဦကနေပြန်ပြီးမှပြန်ကန်မဲ့ဟာအဲ့ဒါ supply ဥပမာဆိုတော့ကျွန်တော်တို့ဒီပုံမှာပဲကြည့်အောင်เนาะဒီပုံမှာပဲကြည့်အောင်ဆိုတော့ဒီမှာဆိုဒါ yeast အခြေအနေပေါ့เนาะ yeast state yeast state ရောက်နေတဲ့အချိန်မှာဆိုရင်ခုနကလိုမျိုး force ပေးလိုက်တဲ့ deformation ဖြစ်တဲ့ဒီ demand ကပုံမှန်ဖြစ်နေရပေါ့เนาะဆိုတော့ဒီနားရောက်သွားပြီဒီနားရောက်သွားပြီပြန်ကြတော့ ਆ လीသူလားဒီမှာပြန်ကြတော့ ਆ လीခုနကလိုမျိုး force ပေးလိုက်တိုင်းဒီကောင်ကဒီအပေါ်မှာတက်တော့ဗျာပြန်ကြတော့ ਆ ဗျာအဲ့ဒါဘာဖြစ်လို့လဲဆိုတော့အဆောက်အဦရဲ့ supply ကညှို့သွားလို့ဥပမာကျွန်တော်တို့လူဟိုဟာဟိုလူတယောက်မတ်တိုက်ရတာနဲ့ပဲပြန်ပြီးမှစဉ်းစားကြည့်အောင်ပေါ့နော်ဒီငလင်လောက်တာပါညာဆိုမျိုးစစ်တယ်မမြင်ဘူးဆိုတော့ရင်းဖြစ်တယ်ဆိုတာကနာသွားတာကိုပြောဥပမာလူတယောက်ကသူရေတန့်ဘူးကိုသူမှလိုက်တယ်မှလိုက်တယ်ဆိုပထမချင်းသူတဘူးမှတယ်နဘူးမှတယ်သုံးဘူးမှတယ်ပေါ့နော်သူမှနိုင်နေရဲ့ဒါပေမဲ့မှိုင်းနေမှာသူ့ခြေထောက်ကနာသွားတယ်ပေါ့တနည်းအားဖြင့်ပြောမယ်ဆိုရင်သူ့ခြေထောက်ကအများဆုံးမှနိုင်တိဟိုပါဘောအများဆုံးမှနိုင်တဲ့ပမာဏအထိတော့သူမှလိုက်တာပဲဒါပေမဲ့သူ့ရဲ့ဒူးကောင်ကနာသွားတယ်ခြေထောက်ကနာသွားတယ်ဆိုရင်သူထမ်းနိုင်တဲ့ပမာဏပြန်ကျသွားတယ်အခုလိုမျိုးပေါ့နော်ပြန်ကျသွားတနည်းအားဖြင့်ပြောမယ်ဆိုရင် capacity ကပြန်ကျသွားပေါ့ဆိုတော့ဒီ graph မှာကျွန်တော်တို့ကချိလိုက်ပြီးဆိုလေစစချင်းကတော့လှုပ်ပြီးရဲ့ deformation ဖြစ်တယ်လှုပ်ပြီးရဲ့ deformation ဖြစ်တယ်ဖြင်းဖြင်းနဲ့နောက်ဆုံးသူထမ်းနိုင်တဲ့ပမာဏကိုသူရောက်သွားပြီရောက်သွားရင်တည်းမှာထပ်ပေးလာတဲ့သူမရတော့ဘူးသူထမ်းနိုင်တဲ့ပမာဏကျသွားတယ်ပေါ့နော်အဲ့ဒါဘာဖြစ်လို့လဲဆိုရင်အဆောက်အဦရဲ့ supply ကညော့သွားလို့ဆိုတော့ supply ဆိုတာကအဆောက်အဦကနေမှပြန်ပြီးမှပေးနိုင်တဲ့ပမာဏကိုပြောတာပေါ့နော် demand ဆိုတာအဆောက်အဦလာနှစ်ခုလုံးကတော့ငလင်လှုပ်လို့ဖြစ်တာပဲပေါ့အဲ့တော့ရှင်းပြီဒီနေ့နော် so is represent represent the response of the stretcher demand เนี่ยခုနကကျွန်တော်ပြောလိုမျိုးပဲသူက demand ကိုပြန်ကန်တာခုနကကျွန်တော်ပြောလိုပဲလူတယောက်ကရေတန့်ဘူးတဘူးမှလိုက်တယ်ဆိုရင်အဲ့ရေတန့်ဘူးအလေးချိန်ကိုပဲသူကအားဆိုင်ပြီးတော့ပြန်လှုပ်ရတယ်ပေါ့ဗျာเนาะဆိုတော့အဲ့ဒါဘာလဲဆိုရင် supply ပဲအဲ့လူရဲ့ supply ပဲအဆောက်အဦမှာလည်းအဲ့လိုပဲပေါ့နော်ဆိုတော့ is represent the response of the structure to the demand ပေါ့နော် it may continuously varies at the structure characteristic changing doing an elastic response ပေါ့နော်ခုနကကျွန်တော်ပြောလိုမျိုးပဲဒီ graph မှာဆိုရင် in elastic မှာဆိုရင်ပြောင်းသွားတာဗျာเนาะဒီ yield ရဲ့အောက်တနည်းအားဖြင့်ပြောမယ်ဆိုရင် elastic အခြေအနေအတွင်းမှာဆိုရင်တော့သူကဘာမှမပြောင်းဒါပေမဲ့ဒီ yield ကိုကျော်သွားတယ်ဆိုတော့သူကတဖြည်းဖြည်းဖောက်ပြန်လာတာပေါ့ဗျာသူလည်းအဲ့လိုပင်ပန်းသွားတဲ့သဘောပေါ့เนาะ
စာအုပ်တစ်ခုငလင်လောက်ပြောတော့ကြီးကြီးမားမားဒီ elastic အတွဲမှာဒီ deformation ဖြစ်သွားပြီဆိုရင်ခဏရအားတွေပါတယ်မကောင်းနိုင်တော့လေကျွန်တော်တို့ဟိုအားလိုပဲပေါ့နော်ဒီစကားကြီးကြည့်လို့ပဲမင်းသားတယောက်ကသူတနတ်ထန်ရရပြီဆိုသူကောင်းကောင်းမပြေးနိုင်တော့ဒီလိုပဲပေါ့နော်ဆိုတော့ attention နဲ့ဥပမာတော့မရှိတော့ဘူးထင်တယ်အဲ့လိုမျိုးပဲအဆောက်အဦကလည်းသူပုံမှန်အတိုင်းမှာတော့ဒီကြီးရဲ့အောက်အခြေအနေမှာတော့သူကပေးလိုက်တယ် elastic ဖြစ်တယ်ပေးလိုက်တယ် elastic ဖြစ်တယ်ဒါပေမဲ့ဒီကိုကြော်လွားပြီဆိုရင်သူကပေးတော့သူမစွမ်းဆောင်နိုင်တော့ဘူးဗျာသူရဲ့စွမ်းဆောင်နိုင်အားကျသွားတယ်ပေါ့နော်အဲ့တဘောပဲကျွန်တော်တို့ကဒီဟာကိုခုနကကျွန်တော်ပြောလိုပဲပေါ့နော်အဲ့မင်းသားတယောက်ကြီးစံမှန်လို့ခပ်ပေးတာနဲ့ပဲဥပမာပေးလို့ရတယ်ပေါ့နော်သူကဒီနေရာမှာဆိုရင်တော့သူတနက်နဲ့လိုက်ပြီးတော့သူကပြေးနေမှာပဲပေါ့ဗျာဒါပေမဲ့ပြင်းပြင်းနဲ့ဒီနားမှာသူကြီးစံထိသွားတာပေါ့ဗျာကြီးစံထိသွားပြီဆိုရင်သူပြေးတာပုံမြန်လာလीเนาะသူကကြောက်သွားဟိုနောက်တစ်ချက်ထပ်ပစ်ခံရမှာစိုးတာဟိုဆိုတော့အမှသူကပြင်းနဲ့နောက်ဆုံးသူမောလဲမောလာတယ်ဒဏ်ရာကလည်းပြင်းလာတယ်အဲ့လိုသွေးလည်ဖက်မှုဘာကြီးလည်းမရှိတော့ဘူးဆိုရင်တဖြည်းဖြည်းနဲ့ပြန်ကျသွားတဲ့သဘောပဲအဆောက်အဦလည်းအဲ့လိုပဲပေါ့နော်ဟုတ်ပြီအဲ့ဆိုရင်ဒါ supply ပြီးသွားပြီပေါ့နော် Dactylity ဆိုတာကခုနကကျွန်တော်ပြောရမလားအဆောက်အဦက Dactylity ကောင်းရမယ်ပေါ့နော်Dactylity ဆိုတာဒီမှာဟို equation နဲ့ပဲပြောလိုက်တာပုံမြင်ပါတယ် is the ratio between a maximum value of a deformation quantity at the same quantity at a yield state ပေါ့နော်ခုနကကျွန်တော်ပြော Dactylity ဆိုတာသူက yield ကိုကျော်သွားပြီးတော့လုံးဝပြတ်ထွက်သွားတဲ့ပမာဏအထီးပေါ့နော်ဒီထီးကဘလောက်ကြာလဲဆိုတော့ဟာကိုသူက Dactylity လို့ပြောတာပေါ့နော်ခုနကကျွန်တော်ပြောလို့ပဲလीเนาะမင်းသားကသူကတနက်ကြီးစံမှန်လို့ तू ဘလောက်ကြာကြီးစံမှန်ပြီးတဲ့နောက်ပိုင်းမှာ तू ဘလောက်ကြာပြေးနိုင်လဲဆိုတော့ပမာဏလိုပဲပေါ့ဆိုတော့အဆောက်အဦရဲ့ Dactylity ဆိုတာလဲ तू ကဒီမှာကြီးကိုကျော်သွားတယ်လုံးဝ ultimate အခြေအနေတွေမှာ तू ဘလောက်ထိတွားနိုင်လဲပေါ့နော်ဘလောက်ပမာဏထိတွားနိုင်လဲဆိုတော့ဟာ Dactylity ကိုပြောတာပေါ့နော်အခုပြောမယ့်ဟာကမှတကယ့် seismic design ပေါ့နော်အခုပြောမယ့် theory ကမှတကယ့်ဆရာကြီးဆိုတော့ကျွန်တော်တို့ကငလင် design လုပ်တယ်ဆိုရင်မျိုးရှိရပါတော့ပထမတစ်မျိုး dry design ဒုတိယတစ်မျိုး capacity design ပေါ့ဆိုတော့ဒီ dry design မှာဆိုရင်မှမျိုးရှိရ force based design နဲ့ ductility based design ဆိုတော့ဒီမှာဆို force based design ကကျွန်တော်တို့က force capacity ကိုသွားတာဒါတည်းဒီ base design ကကျတော့ deformation capacity ကိုသွားတာဆိုတော့ဒီ capacity design ဆိုတဲ့ဟာလေးကိုကျွန်တော်တို့ခဏထားလိုက်မယ်ပေါ့နော်လောလောဆယ်ဒီ dry design ကိုပဲအရင်သွားမယ်ပေါ့နော်ဆိုတော့ dry design ဆိုတာကသူကဥပမာဗျာကျွန်တော်ပြမယ်ဒီမှာဆိုရင်အဆောက်အဦရှိမယ်ပေါ့နော်ခုလိုမျိုးအဆောက်အဦတစ်ခုရှိမယ်ဒီအဆောက်အဦကိုမှငလင်လှုပ်လိုက်မယ်ပေါ့နော်ငလင်လှုပ်လိုက်တယ်ဆိုရင်ကျွန်တော်တို့ကငလင်လှုပ်လိုက်တယ်ဆိုရင်ဒီ joint နေရာတွေမှာပေါ့နော်ဒီ base နဲ့ column နေရာဘယ်လောက်ထိ moment ကိုခံစားရလဲဘယ်လောက်ထားလိုက်ပါတော့ဘယ်လောက် reaction ဖြစ်မလဲပေါ့ဘယ်လို shear တွေဖြစ်မလဲစသဖြင့်အဲ့လိုမျိုး base တစ်ချောင်းဆိုလဲ base တစ်ချောင်း column ဆိုလဲတစ်ချောင်းဟို column တစ်ချောင်းဆိုလဲ column အဲ့လိုတွေ့တာပေါ့နော်ဆိုတော့ဒီမှာဆိုရင်ကျွန်တော်တို့ဒီဘင်းမှာဆိုရင်အခုလိုမျိုးပေါ့နော်စသဖြင့်ဒါရှီယာတွေဒီရှီယာတွေ moment တွေရှိလာတယ်ပေါ့အဲရှီယာတွေ moment တွေတန်ဖိုးကဒီဘင်းဆိုရင်ဒါ moment တန်ဖိုးဘယ်လောက်တုန်းဘယ်လောက်ရအောင်ထားလိုက်မှာတရာဆိုတော့တရာပေါ့အဲတရာခဏအောင်ဒီဇိုင်းလုပ်တယ်ဒီဘင်းဆိုရင်လည်းဒါ moment တန်ဖိုးဘယ်လောက်တုန်းပေါ့နော်30ဆိုတော့30တရာဆိုတော့တရာစသဖြင့်ခဏအောင်ဒီဇိုင်းလုပ်တယ်ပေါ့နော်ဆိုတော့ဒီကဘာလဲဆိုတော့ဒါ force speed design ဆိုတော့ force speed design ဆိုတာ force capacity ကိုပဲသွားတာပေါ့နော်ကျွန်တော်ပြောရရှင်းမဲ့တဲ့နော် force speed design ဆိုတာဒီဘင်းနေ colony မှာဖြစ်လာတဲ့ဒီ literal လောက်ပေးလိုက်တယ်ဆိုရင်တနည်းအားဖြင့်ပြောမယ်ဆိုငလင်လောက်လိုက်တယ်ဆိုရင်ဒီဘင်းနေ colony မှာဖြစ်လာတဲ့ moment ကိုမှသူကခံနိုင်အောင် moment capacity ပေါ့နော် force capacity design လောက်တာပေါ့ဒါကကျတော့ force speed design ductility based design ကကျတော့ဥပမာသူက ductile နဲ့တွားတာပေါ့နော်သူကဒီမှာ deformation capacity ထားလိုက်ပါတော့ဒီမှာမြို့မှာဆိုရင်အဆောက်အဦတစ်ခုရှိမယ်ပေါ့နော်ဒီအဆောက်အဦတစ်ခုကခရက်အကယ်လို့ငလင်လောက်လာပြီဆိုရင်
သူ့ရဲ့ display man ပေါ့နော်ဒီအဆောက်အခုလိုမျိုးရွေ့ထားတဲ့ display man ကဒါထားလိုက်ပါတော့100ဆိုလဲ100 200ဆိုလဲ200ပဲခွင့်ပြုပေးနိုင်မယ်ပေါ့နော်ဆိုတော့ तू आ ကျတော့ဒီ display man တနည်းအားဖြင့်ပြောမယ်ဆို deformation နဲ့တွားတာပေါ့ဒီအဆောက်အဦတစ်ခုကဒီသူ့ရဲ့ seismic drift ပေါ့နော် तू आ ငလင်လှုပ်လို့ရွေ့ထားတာ तू आ drift လို့ခေါ်တာဟုတ် तू drift တန်ဖို့ဘယ်လောက်ခွင့်ပြုမလဲပေါ့နော်ဆိုတော့အဲ့ဒါနဲ့ तू आ စဉ်းစားကြည့်လေနော်အဆောက်အဦတစ်ခုကတစ်ခုနဲ့တစ်ခုခွာထားတာဟိုတစ်ခုနဲ့တစ်ခုခွာထားတာထားလိုက်ပါတော့သုံးပေခွာထားတယ်ဆိုရင်အကယ်လို့ငလင်လှုပ်လိုက်လို့လေးပေရွေ့ထားတယ်ဆိုတာတစ်ခုနဲ့တစ်ခုတိုက်မှာပေါ့နော်ဆိုတော့ तू आ အဲ့လိုမျိုး limit လောက်ထားတာဆိုတော့ဒီဟာက data လဲဒီ base design ပေါ့တနည်းအားဖြင့်ပြောမယ်ဆိုရင် deformation capacity ကိုတွားတာပေါ့နော်ဘလောက် ठी deformation ကိုခွင့်ပြုမလဲပေါ့နော်ထားလိုက်ပါတော့ဗျာ bin တစ်ချောင်းကဆိုတာ deformation ကျွန်တော်တို့ deflection control ပုံစံလိုမျိုးပေါ့နော်ဘလောက် deformation ခွင့်ပြုမလဲအဲ့ဒါကဒီ data လဲဒီ base design ပေါ့ဆိုတော့ဒီမှာဆိုရင်ကျွန်တော်တို့ the right design မှာဆိုရင်နှစ်မျိုးရှိတယ်ပေါ့နော်ဒါ the right design ဒီ capacity design ကိုခဏထားရမယ်ပေါ့ဆိုတော့ဒီ drive design မှာဆိုကျွန်တော်တို့ကဘာလဲဆိုတော့ဒီမှာ with no consideration to the action redistribution effect ပေါ့နော်ဒီမှာဆိုရင် action redistribution effect လို့ပြောရဲကျွန်တော်တို့အဲ့ ACI ရဲ့ two way slab မှာဆိုရင်တချို့ design စာအုပ်ဖတ်ဖို့လေးပြီဆိုတည်ရဲ့ moment redistribution effect ဆိုမှသုံးတယ်ပေါ့နော်အဲ့ဒါသူကဘာပြောချင်လဲဆိုတော့သူကဥပမာဗျာလူတယောက်ကရေပုံထမ်းလိုက်တယ်ရေပုံထမ်းသွားထမ်းနေနေမှာရုတ်တရက်သူ့ခြေထောက်ကကျိုးသွားတယ်ပေါ့နော်ဟိုရေပုံထမ်းရုံနဲ့တော့မကျိုးနိုင်ဘူးထားလိုက်ပါတော့တခုခုပေါ့တခုခုထမ်းနေနေမှာသူ့ရဲ့ဒူးကောင်းကကျိုးသွားတယ်ဆိုတော့သူ့ဒူးကောင်းကျိုးသွားတယ်ဆိုရင်ဒါပေမဲ့ခြေထောက်ကသူ့ဒူးကောင်းတစ်ဖက်ကျိုးတယ်ဆိုရင်ကျန်တဲ့တစ်ဖက်ကထမ်းနိုင်နေရလीနော်အားထမ်းနိုင်နေရဆိုတော့အဲ့ဒါဘာလဲဆိုတော့ဒီ action redistribution effect လို့ခေါ်တာဆိုတော့ကျွန်တော်တို့ structure တွေမှာဆိုလည်းအဲ့လိုပဲဗျာမှာဆိုရင်အဆောက်အဦရှိမယ်ပေါ့နော်ဒီအဆောက်အဦမှာ bin colony ရှိမယ်ဆိုတော့ bin colony ရှိလို့မှအကယ်လို့ငလင်လောက်လို့မှဒီတိုင်တိုင်ကကျိုးသွားတယ်ဆိုရင်သူ့ဒီမှာရှိတဲ့တိုင်เนี่ยလည်းသူကအားဆက်ထမ်းနေတုံးပဲပေါ့နော်အဲ့ဒါ redistribution effect လို့ခေါ်တာဆိုတော့ moment risk ဟိုတစ်ခါလေးပြောလိုက်ပါမယ်အဲ့ဒီကျွန်တော်တို့ACI စာအုပ်တွေမှာဆိုရင် moment redistribution effect ဆိုတာရှိရယ်ဆိုတော့ဒီမှာဆိုရင်ဒါကျွန်တော်တို့ select ပဲဆိုပါဆိုတော့ select ကိုမှကျွန်တော်တို့ဒီ grid တွေဆွဲလိုက်မယ်ပေါ့ဒီမှာဆိုရင်ဒါ middle grid တို့ဘာလို့ရှိရယ်နော်ဆိုတော့ဒီမှာဆိုကျွန်တော်က grid line တွေဆွဲလိုက်မယ်အကယ်လို့ဒီ select ကိုကျွန်တော်တို့က ultimate အခြေအနေထိစဉ်းစားမယ်ပေါ့နော်လုံးဝဒါပျက်စီးတဲ့အခြေအနေထိအခုလိုမျိုးပေါ့နော်ဒါဟို ultimate အခြေအနေကြီးစဉ်းစားမယ်ဆိုရင် moment အများဆုံးနေရာနေမှာစပြက်မှာပေါ့နော်ဆိုတော့ထားလိုက်ပါတော့ဒီနေရာမှာရီးဖြစ်သွားတယ်ဆိုပေမဲ့ကျန်တဲ့နေရာတွေမှာကျတော့ elastic အသွင်းမှာပဲရှိအောင်ပါလေနော်ဆိုတော့ကျန်တဲ့နေရာတွေမှာဆိုလိုတာဗျာဒီကောင်ကပျက်စီးသွားပြီပေမဲ့တခြားနေရာတွေမှာသူ့ရဲ့အာတန်ဖို့ဆက်ပြီးတော့ယူထားနိုင်နေတယ်ပေါ့နော်ဆိုတော့အဲ့ဒါဒီ redistribution effect လို့ခေါ်တာပေါ့ဆိုတော့ဒီredistribution effect စဉ်းစားတာနဲ့မစဉ်းစားတာဘာกว่าလဲဆိုတော့တော်တော်กว่าတယ်ဗျာเนาะသူထွက်လာတဲ့တန်ဖိုးကกว่าတယ်ထားလိုက်ပါတော့ဆိုပါဆိုဗျာကျွန်တော်တို့ကဒီတိုင်3တိုင်ဘောเนาะဒီကောင်က100ထမ်းနိုင်တယ်ဒီကောင်က100ဒီကောင်ကထားလိုက်ပါတော့30ထမ်းနိုင်တယ်ဒီကောင်ကလည်း30ထမ်းနိုင်တယ်ဒီကောင်ကလည်း30ထမ်းနိုင်တယ်ဘောเนาะဆိုတော့ဒီအဆောက်အဦကိုကြာလာမှာက30ဘောเนาะဒီအဆောက်အဦကိုကြာလာမှာ30ဆိုရင်ဒီ30နဲ့ညီအောင်ဆိုမှတိုင်ကိုကျွန်တော်တို့က30 30စီထမ်းလိုက်တယ်ဆိုတော့ဖြစ်ကျွန်တော်ဒီတိုင်ကပျက်စီးသွားတယ်ဗျာလုံးဝ failure ဖြစ်သွားရေဆိုပါဆိုလုံးဝဒီတိုင်ကတုံးမရတော့ဘူးပေါ့ဗျာကျိုးသွားတယ်ပေါ့ဆိုတော့ဟိုလုံးဝတုံးမရတော့ကျိုးသွားတယ်ဆိုရင်ဒီကြံတဲ့နှစ်ကောင်ကတစ်ခု55စီ55စီထမ်းရမှာကျွန်တော်ပြောတော့သဘောပေါက်လားမသိဘူးเนาะဟိုရှင်းရှင်းလေးပဲလीเนาะအဲ့ဒါဘာလဲဆိုတော့ဒါ redistribution effect လို့ခေါ်တာပေါ့ဆိုတော့ဒီကောင်ကစဉ်းစားတာတော်တော်အဆင်မြင့်သွားပြီပေါ့နော်ဆိုတော့ကျွန်တော်တို့ကဒီမှာဆိုရင် direct design မှာကြာတော့အဲ့ဒီ action redistribution effect ကိုထည့်ပြီးမစဉ်းစားဘူးကျွန်တော်တို့ capacity မှာဆိုရင်ကြာတော့အဲ့ဒီ action redistribution effect ကိုထည့်ပြီးစဉ်းစားရပေါ့နော်ဆိုတော့အဲ့ဒါအကြောင်းမလို့ကျွန်တော်တို့ high force
capacity ရေ height deformation capacity ဖြစ်လာတာပေါ့ဆိုတော့ဒီအနေနဲ့ပတ်သက်ရင်ကျွန်တော်အသေးစိတ်ရှင်းပြမယ်နော်လောလောဆယ်ဒီ dry design ကိုပဲဟိုအရင်သွားကြည့်အောင်နော်ဆိုတော့ dry design is that dimensioning of individual components to resist the locally လीနော်ဒီမှာသူရေးထားရိုးရိုးရှင်းရှင်းလေးပဲ locally evaluated action မနော် local အတိုင်းမဲ့တော့ global မှာတော့ဥပမာဗျာထားလိုက်ပါတော့ကျွန်တော်တို့ဒီမှာ local failure ရှိရယ် global failure ရှိရယ်ပေါ့နော်ဥပမာအဆောက်အဦကဒီလိုဆိုရင်အကယ်လို့ဒီဘင်းကဒီဘင်းတစ်ချောင်းကျိုးသွားတယ်ဆိုရင်ပေါ့နော်ဒီဘင်းတစ်ချောင်းကျိုးသွားတယ်ဆိုရင် तू ကျိုးတဲ့နေရာမှာပဲ तू က failure ဖြစ်မှာဒီအဆောက်အဦတစ်ခုလုံးမဖြစ်သေးဘူးဒါ local failure ပေါ့နော်တစ်ခုချင်းစီပဲစဉ်းစားရပေါ့ဗျာအကယ်လို့ဒီမှာကျွန်တော်တို့ကဒီတိုင်နေကျိုးသွားတယ်ဆိုအကယ်လို့ဒီတိုင်ကျိုးသွားတယ်ဆိုရင်အဆောက်အဦတစ်ခုလုံးကဒီအဆောက်အဦတစ်ခုလုံးကပျက်စီးသွားနိုင်တယ်ပေါ့နော်ပြိုလဲသွားနိုင်တယ်ပေါ့နော်အဲ့ဒါကြောင့်မို့ကျွန်တော်တို့ကဟိုအခေါ်ကဒီ strong ဟိုပါပေါ့နော် strong column weak bin design ပေါ့ weak bin design weak bin strong column ပေါ့အကယ်လို့ failure ဖြစ်မယ်ဆိုရင်တော့မကျွန်တော်တို့ကဒီ column မှာအဖြစ်မခံဘူးဗျာဒါ collapse mechanism လို့လည်းခေါ်တာပေါ့နော်ဒီ structure တစ်ခု failure ဖြစ်သွားမယ်ပုံစံပေါ့ဆိုတော့ဒီမှာဆိုရင်ထားလိုက်ပါတော့ကျွန်တော်တို့ကအကယ်လို့ဒီမှာ force ကအရင်များလာတယ်ဆိုရင်တနေရာမဟုတ်တနေရာတော့ပြရတော့မှာပဲလीเนาะဆိုတော့အဲ့ပြဲမဲ့နေရာကိုကျွန်တော်တို့ကဒီ column နေမှာမတွားဘဲနဲ့ဒီ column ကို strong column နဲ့ design လုပ်ပြီး bin ကိုကြတော့ကျွန်တော်တို့က weak bin design နဲ့တွားတာပေါ့အဲ့လိုမဟုတ်ဘဲနဲ့စလာကလေးရောက် bin ကဒီ bin ကဟိုပါပေါ့เนาะ bin ကအတုတ်ကြီး column တေးသေးလေးပေါ့เนาะ column ခုလိုမျိုးတေးသေးလေးဆိုအကယ်လို့ဒီမှာ height literal force ရောက်လာတယ်ဆိုရင်ဒီဘင်းကဘာမှမဖြစ်ဘဲနဲ့ column ဖြစ်သွားတယ်ဆိုရင်ဒီအဆောက်အဦတစ်ခုလုံးကပြိုကျသွားနိုင်တယ်ပေါ့နော်အဲ့ဒါကြောင့်မို့ကျွန်တော်တို့ကဒီ size seismic design မှာဆိုရင် weak bin strong column ဆိုတဲ့အနေမျိုးနဲ့တွားတာပေါ့နော်ဒါကြတော့ဒီမှာရှိလဲဆိုရင်ဒီ capacity design မှာပဲရှိရဒီကျွန်တော်တို့ dry design မှာတော့ကတွားဒီခုနကကျွန်တော်ပြောသလိုပဲဘေးကနေငလင်လောက်တယ်ငလင်လောက်တယ်ဆိုဒီမှာ base shear ဖြစ်မှာပေါ့နော် base shear နဲ့ညီမျှရဲ့ဒီ reflect lateral force လာရဲဆိုရင်ဒီ base နဲ့ column เนี่ย moment ဘယ်လောက်ဖြစ်မလဲ shear ဘယ်လောက်ဖြစ်မလဲထားလိုက်ပါတော့ဒီမှာ moment 30ဖြစ်တယ်ဆိုရင်ဟုတ်ပြီ main base ကို30ခဏအောင် design လုပ်လိုက်ဒီ column ကဒါ30လာမယ်ဆိုရင်ဟုတ်ပြီဒီ column ကို30ခဏအောင် design လုပ်လိုက်စတဲ့ဖြစ်ရင်သူက locally အနေနဲ့ပဲစဉ်းစားရပေါ့နော်အဲ့ဒါဘာလဲဆိုရင် dry design ပေါ့နော်ဆိုတော့ဒီ dry design မှာဆိုရင်လည်းခုနကပြောထားသလိုပဲတတလည်းဒီ base design နဲ့တွားလဲရတယ် strand base နဲ့တွားလဲရတယ်ပေါ့နော်ဟုတ်ပြီအဲဆိုရင်ဒီမှာ force vs ဒီမှာဆိုရင်ကျွန်တော်တို့ကဒီ force design နဲ့တတလည်းဒီ base design ပေါ့နော် traditional force based system design has relied on force capacity to resist the earthquake effect expressed as a set of horizontal action defined as a proportion of the weight of the structure ဆိုတော့ဒီအပေါ်ဒီ design ကတော့ဒီ shear design ကတော့ခုနကျွန်တော်ပြောခဲ့ပြီးပြီပေါ့เนาะ shear design ကတော့ तू อ่ะဒီ rely ဟို force capacity နဲ့ပဲတွားတာပေါ့ဗျာเนาะဆိုတော့ force capacity နဲ့ပဲတွားတာဒီဒုတိယ design ပေါ့ horizontal action defined as a proportion of weight of the structure အဲ့ဒါအရေးကြီးတယ်ဗျာเนาะဆိုတော့ shear မှာကျွန်တော်ပြောခဲ့သလိုပဲလीเนาะလူမျိုးယောက်ကခုံမှာလူတယောက်ကခုံမှာမတ်တက်ရတဲ့အခုံကိုကျွန်တော်တို့ကအောက်ကနေလှုပ်လိုက်တယ်ပေါ့လုံးလိုက်တယ်ဆိုရင်အဲ့ဒီလူကခုံမွားနေလဲကြတော့အဲ့ဒါဘာကြောင့်လဲကြလဲဆိုသူ့ရဲ့အလေးချိန်ကနေမှပဲသူ့ကိုပြန်တွန်းတာပေါ့နော်အဆောက်အဦတွေမှာဆိုလဲအဲ့လိုပဲဒီတလုံးကပေါ့တယ်ဒီတလုံးကလေးတယ်ပေါ့နော်ဝါတဲ့လူနဲ့ပိန်နေဟောပေါ့ဝိတ်များတဲ့လူနဲ့ဝိတ်နေတဲ့လူလိုပဲပဲပေါ့နော်တယောက်ကပေါ့ပါတယ်တယောက်ကလေးတယ်ဆိုရင်လေးတဲ့ကောင်ကပို့ပြီးခံမှာဘာဖြစ်ဆိုရင်သူ့ရဲ့အလေးချိန်ကပဲသူ့ကိုပြန်တွန်းတာလीเนาะသူ့ရဲ့ mass ကပဲသူ့ကိုပြန်တွန်းတာဆိုတော့ဒီ traditional force based design မှာဆိုရင်အဆောက်အဦရဲ့အလေးချိန်ပုံမှာမူတည်ပြီးမှသူ့ရဲ့ဒီမှာလေ horizontal action ပေါ်လာတယ်ပေါ့ဗျာအခုလိုမျိုးဒါသူ့ရဲ့အလေးချိန်နဲ့ညီမျှတဲ့အားပဲသူ့ပြန်တွန်းတာဆိုတော့အမှ horizontal action ပေါ်လာတယ်ပေါ်လာတော့ဒီမှာဆိုရင် bin ရှိမယ် column ရှိမယ်ပေါ့နော်ဒီ column တွေကနေမှ force ဘယ်လောက်ခံစားရလဲဒီတစ်ချောင်းက force ဘယ်လောက်ခံစားရလဲဒီအပေါ်ကကောင် force ဘယ်လောက်ခံစားရဒီအောက်ကကောင် force ဘယ်လောက်ခံစားဆိုတော့သူ့ရဲ့ force capacity ကိုပဲရပြီးတော့ design လုပ်တာပေါ့နော်ဆိုတော့ဒီ force capacity ကလည်းသူတို့တွေက
ဟိုဘောနော်ဟိုထားလိုက်ပါတော့ဒီမှာတရားလာတယ်ဆိုလေဖေးရပဲဒါရိုးရိုးရှင်းရှင်းလေးပဲဗောနော်သူ့ရဲ့ဒီအစာအုပ်ရဲ့အလေးချိန်ပုံမှာဒီမှာသူကအဲ့လိုရေးထားတယ် horizontal action defined as a portion of the weight of the structure ဗောနော်ဒီ weight ကြောင့်ဖြစ်လာတဲ့ဘေးဒိုက်တွန်းအားဗောနော်ဆိုတော့အဲ့တွန်းအားပုံမှာဒီမှာ movement တွေဘယ်လောက်ဖြစ်လာမလဲ shear တွေဘယ်လောက်ဖြစ်လာမလဲဆိုပြီးမှတွားတာဗောဆိုတော့ in the past လွန်ခဲ့နှစ်20 30လောက်ကဗောနော် they have been tendency to substitute the dilated တဲ့ or elastic deformity ဆိုတော့လေကျွန်တော်ပြောပြမယ်ဗျဟိုးအရင်တော့ကလူတွေကဒီမှာဆိုရင်ကျွန်တော်တို့ကဒါဆိုရင်ဒီထိကလုံးဝအဖြောင့်တက်သွားတာ elastic ပေါ့နော်ဆိုတော့ဒီနားမှာရည်ဖြစ်မယ်ရည်ဖြစ်ပြီးဆိုမှတို့ကတဖြည်းဖြည်းပြန်ကျသွားတယ်တည်ခွင့်အနေနဲ့ပြောမယ်ဆိုရင်ကျွန်တော်တို့တည်ခွင့်အနေနဲ့ပြောမယ်ဆိုရင်ဒီနေရာကတရားဖို့ဆွဲလိုက်တယ်ဆိုရင်တရားဖို့ရှိလာတဲ့နေရာပေါ့ဗျာပြန်လွတ်လိုက်တယ်ဆိုရင်ပြန်ပြီးမှတုနကို origin နေရာပြန်ရောက်သွားတဲ့နေရာဆိုတော့ဟိုးအရင်တော့ကကျွန်တော်လူတွေကခုနကျွန်တော်ပြောလေဒီမှာဆိုရင်ဒီမှာဆိုရင် moment นี่ဘယ်လောက်ဖြစ်လာမလဲ shear ရေဘယ်လောက်ဖြစ်လာမလဲဖြစ်လာတဲ့တန်ဖိုးမှာไอ้ဘင်းကို site တွေကြီးပေးလိုက်တာပေါ့ဗျာ site ကြီးကြီးမယ်မကြီးရင်တန်ချောင်းထည့်မယ်ပေါ့ဗျာဆိုတော့အဲ့လိုမျိုးလုပ်ပေးလိုက်တာဆိုတော့သူ့ရဲ့ capacity ကဒီထဲမှာပဲရှိတယ်ဒီ elastic limit အတွင်းမှာပဲရှိတယ်ထားလိုက်ပါတော့ကျွန်တော်တို့ဒီ elastic ကိုရောက်ဖို့ဆိုရင်130ပေါ့နော်ဆိုတော့ခုနထွက်လာတဲ့ပမာဏကိုဒီ30အတွင်းမှာပဲသူကအရောင်ဒီဇိုင်းလုပ်လိုက်တာဒါပေမဲ့စဉ်းစားကြည့်လေနော်ပစ္စည်းတစ်ခုရဲ့ခန္ဓာအားဆိုတာဒီ elastic ठी ပဲရှိတာမဟုတ်တာဒီ plastic အတွင်းမှာလည်းရှိတာပေါ့နော်ဆိုတော့ဒီနောက်ပိုင်းကျတော့လူတွေကဘာဖြစ်လာလဲဆိုတော့ဟောငါတို့ပစ္စည်းခန္ဓာအားငါတို့ကအကုန်လုံးကဒီ elastic အတွင်းမှာပဲဒီဇိုင်းလုပ်ကြတာပေါ့နော်လိုအပ်တဲ့ပုံပြီးမှ safety ယူတဲ့ပုံစံမျိုးဖြစ်နေပါတော့တကယ်တမ်းငါတို့ပစ္စည်းရဲ့ခန္ဓာအား elastic အတွင်းမှာလည်းမဟုတ်ဘူးဟိုဒီဘီးကိုကျော်ပြီးမှဒီ strain hardening ठी ကိုရှိတာပေါ့နော်လုံးဝပြတ်ထွက်ထားတဲ့အ ठी ကိုရှိတာပဲဆိုပြီးမှဒီတက်တိုင်းနေရာမှာပါစဉ်းစားလာကြတယ်ပေါ့ဗျာအဲ့ဒါကကျတော့တက်တိုင်းအဆင့်မှာဒီစဉ်းစားလာကြတယ်ပေါ့ဗျာဟိုးအရင်တော့ကကျတော့ဒီဇိုင်းလုပ်ပြီးဆိုရင်ကိုလုပ်လာတဲ့ဒီဇိုင်းကအကုန်လုံး30ပဲပေါ့ဗျာထားလိုက်ပါတော့ဒီမှာဆိုရင်30ဆိုရင်အကယ်လို့ဟိုပါပေါ့ဒီအကယ်လို့အားကဒီအပြန်တက်လာတဲ့ကောင်ကရှစ်ရှိတယ်ဆိုရင်ငါတို့ PC ရဲ့ခဏရ30အပြန်လာတဲ့ကောင်ရှစ်ဟာဒီလောက်ဆို OK ပေါ့နောက်ပိုင်းကျတော့တကယ်တမ်း PC ရဲ့ခဏရဒီ elastic ရီးมาပဲဒီဟိုပါပေါ့နော်ဒီရီး point มาတယ်မဟုတ်ဘူးဟိုးထိတ်ထိတ်ဒီဟိုပါပေါ့ဒီ ultimate အခြေအနေကြီးရှိရဲဆိုရင်ထားလိုက်ပါတော့ဒီ ultimate အခြေအနေက17ဆိုရင်ကျွန်တော်တို့ PC ထားလိုက်ပါတော့ဒီအပြန်ရောက်လာတဲ့ကောင်က17ဆိုလဲဒီကောင်ကခံနိုင်နေရဗျာဟိုးရင်ကကျွန်တော်တို့ဒီ elastic အတွင်းမှာစဉ်းစားတဲ့ limit အရာဆိုရင် तू က17လာတယ်ဆိုလဲဟာဒီကောင်ကဟို elastic ကျော်သွားပြီမထမ်းနိုင်တော့ဘူးဆိုပြီးမှလှုပ်ကြတယ်ပေါ့နော်ဆိုတော့ဒီနောက်ပိုင်းမှာကျတော့ဒီ data အနေမှာဒီစဉ်းစားလာကြတယ်ပေါ့ဗျာဆိုတော့ तू ကအဲ့ဒါကိုရေးထားပါပေါ့နော်ဆိုတော့ဒီဟာလေးကိုကျွန်တော်စာတော့မရေးပြတော့ဘူးလीเนาะခုနကကျွန်တော်ပြောရတာကိုဆက်ဆက်ပြီးမှမစုထဲမှာထည့်ရေးပေါ့ဗျာဆိုတော့ဒီမှာဆိုရင် strand base ပေါ့เนาะ data lady base ပေါ့ခုနကကျွန်တော်ပြောလိုမျိုးပဲဒီ data lady base ကသူကပစ္စည်းရဲ့ခဏိုင်အောက်ပို့ပြီးမှစဉ်းစားလိုက်တဲ့အတွက်ကြောင့်မလို့ပို့ပြီးမှသေးလာတယ်ဗျာ site တွေကပို့ပြီးမှသေးလာတယ် material တွေကလည်းတဖြည်းဖြည်းနဲ့နည်းလာတယ်ပေါ့เนาะဒါပေမဲ့ workmanship တိဟို workmanship ကတော့ပို့တာပေါ့เนาะဆိုတော့ဥပမာထားလိုက်ပါတော့ကျွန်တော်ရဲ့ column တစ်လုံးပေါ့เนาะ column ဆိုတော့ဒီ column ကိုကျွန်တော်တို့က elastic အတွင်းမှာစဉ်းစားမယ်ဆိုရင်12လက်မှ site ထွက်လာတယ်ဆိုပါစို့အကယ်လို့ဒီ column မှာကျွန်တော်က plastic အတွင်းမှာ plastic ခံနိုင်တယ်လို့ယူဆပြီးစဉ်းစားလိုက်တယ်ဆိုရင်ကိုးလောင်းတဲ့အဆင်ပြေတော့တယ်เนาะဆိုတော့ तू ကအဲ့တဘောပဲပစ္စည်းရဲ့ခံနိုင်အားကိုကျွန်တော်တို့ကများများခံနိုင်တယ်ဆိုပြီးမှယူဆလိုက်တဲ့အတွက်အကြောင်းမလို့ site တွေကလည်းသေးလာတယ်ပေါ့เนาะအဲ့တဘောပဲလေဆိုတော့ဒီမှာဆိုရင်ဒီ data ဒီ base design မှာဆို structure အား lighter ပေါ့เนาะအဲ့လိုမျိုးပုံမှာပေါ့လာတယ်ပြီး less material ပေါ့ဒါပေမဲ့ workmanship ကတော့ပိုလို့ပေါ့ဘာဖြစ်ဆိုကျွန်တော်တို့ကဒီ reinforcement နေ design လုပ်တယ်ဆိုထွာရှေ့လေဒီသူတန်ချောင်းစင်ပုံစင်နီးရတော့ကွာရောရတယ်ပေါ့ဗျာမတူလေနော်သူက size မျိုးက135
ဒီဂရီပေါ့နော်135ဒီဂရီစောင်းတာပေါ့ဆိုတော့ဒီ title လေဒီ base design မှာ workmanship ကတော့ပိုလိုတယ်ဒါပေမဲ့ကျွန်တော်တို့ရဲ့ဟို structure တွေက lighter ဖြစ်လာတယ်ပြီးတော့ less material ဖြစ်လာတယ်ပေါ့နော်